အားလုံးပဲမင်္ဂလာပါပိုးပေါ့ YouTube Channel ကနေပြီဆိုတော့ကြိုဆိုပါရစေကျွန်တော်ဒီနေ့ဖတ်ကြားပေးမယ့်စာအုပ်ကတော့ဆရာညီပူလေးရေးသားတဲ့ထက်မြက်တဲ့ဓာတ်တော်ဘောကချုံများများပြရည်စဲဆိုတဲ့စာအုပ်ပဲဖြစ်ပါတယ်အပိုင်း30ကိုဆက်လက်ဖတ်ကြားပေးမှာဖြစ်ပါတယ်ကျေးဇူးပြု၍နားဆင်အားပေးကြပါအောင်ခင်ဗျာပတိရူပဒေတာတို့ကျွန်တော်နေဆက်အဆုံအပြားတွေလျှောက်ပြီးစေကုရင်းနဲ့နိုင်ငံအတွက်အကျိုးရှိရာရှိကြောင်းတွေတင်ပြတာတို့အစီရင်ခံနာတို့ကိုအခါအားလျော်စွာလုပ်ခဲ့တယ်။အောင်နမိတ်စစ်စင်ရင်းဆိုတာကြားဘူးသူတွေရှိလိမ့်မယ်။ဒီစစ်စင်ရင်းနဲ့ကျွန်တော်ပတ်သက်တယ်။အိန္ဒိယတို့တကား73ပေါက်ဆိုတဲ့စာတန်းတစ်စောင်ရေးပြီးနိုင်ငံတော်အကြီးအကဲတွေစီပို့လိုက်တယ်ဘာလို့ဒီလိုရေးတာလဲဆိုတော့နိုင်ငံသဘောတူညီပြီးစိုက်ထားတယ်။နေကြားမှတ်တိုင်တွေသူတို့ဘက်ကကျွန်တော်တို့မသိအောင်ခိုးခိုးပြီးရွှေ့တာတွေတွေ့ရလို့ပဲ။သူတို့ရဲ့လက်နက်တွေနဲ့ယာနဲ့ချီထောင်နဲ့ချီပြီးတက်ဆွဲထားတယ်။အဲ့ဒီအခါကျွန်တော်တို့ဘက်ကအေးအေးဆေးဆေးတိတ်ဆိတ်နေတော့သူတို့အခုလိုလူမသိသူမသိရွှေ့ရင်ရမယ်လို့စိတ်ကူးတယ်ထင်ပါရဲ့။သူတို့ရွှေ့ထားကြတယ်။ဝါ3-5ပြန်လောက်ရွှေ့ထတာမဟုတ်ဘူးတောင်ကြီးတောင်လောက်ကိုရွှေ့တာ။နေကြအမှတ်တိုင်အစ်စ်နဲ့အဟောင်းရွှေ့ထားရင်သိတာတယ်လေ။ကျွန်တော်တို့ဘက်ကဒီဘက်မှာအမလားချတာသူတို့ကရွှေ့တော့တာပေါ့။ဆိုဖီလက်နဲ့တွေခြေကုပ်မြူနိုင်အောင်လာပြီးကာကွယ်ရင်ဒီမောင်တွေကရွှေ့ကြပြူကြတာ။ဟိုတော့ကနေကြအမှတ်တိုင်ဆိုင်ရင်အဲ့ဒီတန်ရဲ့အခြေမှာအထည်အမှတ်ပစ္စည်းအဖို့ရံပစ္စည်းတစ်ခုခုတော့ထည့်ပြီးစိုက်လေးရှိတယ်။သူတို့ရွှေ့ထားတဲ့ကျူးထားတဲ့အမှတ်တိုင်ချီမှာဘာမှမရှိဘူးဒါကိုကျွန်တော်စာရန်ရေးလို့အော်တိုမိတ်စစ်စင်ရေးလို့ပေါ်လာတာပဲအိန္ဒိယနိုင်ငံကစစ်ဘက်ရဲ့အရာရှိတွေကိုချက်နေလို့ကြားလို့နဲ့တင်ကနာပြုဖို့ခေါ်ခေါ်လေးရှိတယ်ကျွန်တော်နဲ့သူတို့နဲ့ခင်မင်သွားတာပါပဲကျွန်တော်မှာပါတဲ့လုံခြုံရေးရဲဘော်တွေနဲ့ဘောလီဘောကစားကြကျွန်တော်တို့နှုတ်စီနဲ့သူတို့ကအရင် secret တို့နဲ့လဲလဲတောက်ကြဒီလိုနေကြတာလေလာတွေ့ရှိချက်အရာပိတ်ဆို့ပြီးမှတ်တိုင်တွင်မူလနေရာပြန်ရောက်ဖို့နေရာ73နေရာတွေ့ရတဲ့စာတန်းတင်လိုက်တယ်။ပုံမူမောင်ရှိန်ကိုပါဇက်ကလည်းပြောပြတယ်။မြေပေါ်မှာလည်းထောင့်ပြလိုက်တယ်။ပုံမူကြီးခင်အောင်ဦးစီးပြီးလုပ်တယ်။အောင်နမိတ်စစ်စင်ရေးအိန္ဒိယတပ်ဘက်နဲ့ခင်မင်းတီကျန်းနာကတက်တဲ့ကိုတိုင်းမီလုံချုံမှုကိစ္စကတက်တဲ့ပဲကျွန်တော်လှုပ်တဲ့လှုပ်ထိုက်တာတစ်ခုကိုလှုပ်ခဲ့တယ်လို့ကိုတိုင်းမှတ်ယူတယ်။ဒီလိုမှမဟုတ်ရင်တဖြည်းဖြည်းသူတို့နဲ့ချက်ရင်တဲ့နောက်တစ်ချိန်မှာအကျယ်အကျယ်မငိမ့်ဖွယ်တွေဖြစ်လာနိုင်တယ်။မျိုးချစ်စိတ်တွေငါတို့မြေတလက်မမအကျူးကျော်မခံနိုင်ဘူးကွာလို့မအော်ချင်ဘူး။ဒါပေမဲ့မလုတ်ကောင်းတာလာလို့ရင်တော့ဘယ်သူမှဘယ်သူခံချင်မလဲ။နာကတောင်တန်းပေါ်မှာမြို့လေးတွေရွာတွေထဲမှာလဟဲမြို့ကိုတန်ရုံးစင်တွင်မိတာတော့အမှန်ပဲ။တစ်ပြင်းမြို့တွေလိုပါပဲလာပါတယ်။တိတ်ဆိတ်တယ်။အေးချမ်းတယ်။တောင်ပေါ်လေးအေးလေးတွေတိုက်တယ်မိုးများတယ်ဒါပေမဲ့လဟဲလို့အတန်ကြာရင်စာထဲမှာဖတ်ရရင်ကျွန်တော်အာယုံတွေနိုးထလာမိတယ်လဟဲမြို့မှာစင်ယုံတစုံစောက်ခဲ့တာအပါဝင်လဟဲနဲ့ကျွမ်းဝင်ခဲ့တာတွေကြောက်မှာပဲတကယ်တော့လဟဲဟာအရင်ကတည်းကမြို့တစ်မြို့ပါပဲအင်္ဂလိပ်ခေတ်ဖာစာပါလာခေတ်တို့မှာဆရာဝန်ရုံးဆိုင်ခဲ့တဲ့တောင်နှမ်းပေါ်ကမြို့တစ်မြို့ပါပဲဒါပေမဲ့ကျွန်တော်ခန်းနီရောက်တဲ့ကာလတွေမှာလဟဲမြို့ကအသက်ငယ်နေရှာပြီအောင်ချုပ်သူတွေကလင်းငွင်းရှိတဲ့အန်ပေါ်မြို့ကိုပို့ပြီးစိတ်ဝင်စားကြတယ်။အိန္ဒိယနယ်ပေါ်ဆရာဝန်လူမှုရေးကိစ္စတစ်ခုနဲ့ပတ်သက်ပြီးအသက်နှုတ်ခံရတာခံလိုက်ရတဲ့နောက်လဟဲဟာမေးမိန်စပြုလာတယ်လို့ဆိုလို့မလား။အန်ပေါ်မြို့ဟာအောင်ချုပ်ရေးပိုင်းတွေယုံတွေယုံတွေဆိုင်ရဲစခန်းစစ်တပ်ရှိနေပေမဲ့မနေသင့်တဲ့မြို့အေးဇာရှင်ရဲ့အင်တန် AB ပူဇာရှင်ရဲ့မြင်းချံမန္တလေးစကိုင်းထက်မလျော့ဘူး။တပ်မတော်သားတွေရောအရက်သားဝန်ထမ်းတွေပါယောဂါပယထူပြောတဲ့အရင်ငှက်ဖျားပေလုံးပေဒီယောဂါတွေဟာဌာနေပုဂ္ဂိုလ်တွေကိုတိတ်နှိပ်ဆက်တယ်လာတော်သားစကားနဲ့ပြောရမယ်ဆိုရင်အံပေါ်မြို့ကိုတစ်ပြင်းနေရာရွှေ့ကျင်ရွှေ့မရွှေ့ရင်အံပေါ်တုတ်တန်ကမြို့ဘက်ကိုရွှေ့လာလိမ့်မယ်ဆိုတဲ့အပြောမျိုးတွေပြောရမလို့ပဲနောက်ပြီးတော့နာကတိုင်းရင်းသားတွေကအံပေါ်မြို့မှာလုံးဝမနေချင်ဘူးသူတို့အတွက်အံပေါ်ဟာမနေအပ်တဲ့အရာနတ်ပေါင်းစုံမကြိုက်တဲ့အရာလို့အယူအဆကလည်းရှိပေတကူအံပေါ်မြို့ကိုလဟဲမြို့စီတို့ရွှေ့ဖို့ခန်းကြီးမှာရှိတဲ့အကြီးကဲတွေနဲ့တိုင်ပင်ဆွေးနွေးကြည့်တယ်ဘူကြီးမောင်ပေါ်ကဟာဆရာရဲ့ဘယ်ရွှေ့လို့ရမလဲမရွှေ့လို့မဖြစ်ဘူးကျွန်တော်နိုင်ငံတော်အစိုးရကိုတင်ပြကြည့်ချင်တယ်ဘူမူကြီးမောင်ပေါ်ကရုပ်ရှင်မင်းသားတယောက်လိုပခုံးနှစ်ဖက်တွန့်ပြီး
စရာစူးစမ်းရင်လည်းစူးစမ်းကြည့်တယ်လေသူပါဇက်ကမထွက်ပေမဲ့သူစကားတန်ရက်ဟာပုံမှန်မဟုတ်ဘူးအလကားအချင်းကုံအလုတ်ပြက်ခံလို့စူးစမ်းကြည့်နေသေးတယ်လို့ပြောချင်တာမပြောဘဲရက်လိုက်တဲ့ရန်နီမျိုးအလုတ်ပါတဲ့ရက်မှာကျွန်တော်လင်းရင်လက်မဝဲတယ်လက်မရတယ်လင်းရင်စင်းမယ်မစင်းဘူးမသိကြဘူးလင်းရင်လာရင်လိုက်ရတယ်မန္တလေးမြကြီးနာဘက်ကလာတဲ့လင်းရင်မျောရတာဟာကိုမသွားကျင်တဲ့ခီးစဉ်ဆိုရင်ဘယ်လို့မှသိမခံစားရပေမဲ့ကိုသွားကျင်တဲ့ခီးရွတ်တော့လင်းရင်မဆိုင်တာဟာအကျော်ဝမ်းနေဖို့ကောင်းတယ်။နန်းတွင်းထဲကအနောက်မြောက်တိုင်းမူဘုံမူကြီးစိန်မြတွန်းတွေ့တယ်။ကျွန်တော်ရှိမှာဧည့်သည်တချို့ရှိနေကြတယ်။လုပ်ငန်းရှင်တွေလားမွန်ပြည်နယ်ကမိတ်ဆွေဟောင်းနေလားမသိ။မွန်မွန်ရင်ရင်တက်တက်ရဲ့ရဲ့တွေ။သူတို့ထွက်သွားမှကျွန်တော်ကိုခေါ်တွေ့တယ်။သူရဲ့အချင်းကိုယ့်ရဲ့အချင်းငယ်ပြီးမာကြောင်းတာကြောင်းစိတ်မပါလက်မပါပြောရင်လာရင်ကိစ္စကိုတော့စိတ်ပါလက်ပါပြောချလိုက်တယ်ပထမအစကတော့အေးအေးသက်သက်လေးတမ်းပါပဲဆန္ဒဆွဲဆန္ဒဆောတာတွေခံစားလာတော့အတန်လိုအပ်တာထက်နည်းနည်းကျေသွားတယ်လိုရင်အတူချုပ်ကတော့ဘုံကြီးစိန်မြရဲ့စကားတန်နဲ့ပြောရရင်အာလုတ်တန်တယ်ဆရာရဲ့ကြည်လဲလို့ပါမြို့တစ်မြို့ရွှေ့တာတိုင်းမူတယောက်ရဲ့အမိန့်နဲ့ရွှေ့လို့ရပါမလားတဲ့တိုင်းမှုအနေနဲ့လောက်ခွင့်မတာရင်လဲကျွန်တော်ကလာပြီးအတိပေးတယ်လို့ပဲမှတ်ယူပါအစီရင်ခံတဲ့သဘောပါဒီလိုစကားလုံးတွေပြောပြီးရန်ကုန်ဆင်းခဲ့တယ်မဆင်းခင်ဘုံမူကြီးလှဟန်ကိုတွေ့ခွင့်ရဖို့ဘုံမူဟန်ထွန်းစီဖုန်းဆက်လိုက်တယ်ဘုံမူဟန်ထွန်းကတယ်လီဖုန်းခဏကင်ထားပါအောင်ဆရာဆိုပြီး15စက္ကန့်20စက္ကန့်လောက်ကြာတော့ဘာကိစ္စလဲလို့ဘုံမူကြီးကမေးနေတယ်ဆရာတဲ့ကျွန်တော်ကလည်းတင်ပြစရာကိစ္စတခုရှိလို့ပါလို့ပြန်ပြောလိုက်တယ်စစ်စကန်လောက်နေတော့ဆင်းခဲ့ပါဆရာတဲ့လေရန်ကုန်ရောက်တော့ခိတတဲခုံနေတဲ့တေတေတို့မိမိတို့အိမ်ကပဲဘုံမူကြီးဟန်ထွန်းစီဖုန်းလန်းဆက်လိုက်တယ်သူကကျွန်တော်ကိုအချိန်တစ်ခုသတ်မှတ်ပေးလိုက်တယ်မနေ့စင်နာရီခွဲမှာအစင်သက်လှုပ်ထားတဲ့တကယ်လဲချိန်ဆူထားတဲ့အချိန်မှာသူရောက်လာတယ်ဝင်ကြီးများရုံမှာလူတွေရှုပ်မနေဘူးကိုအလုံးနဲ့ကိုဧည့်သည်တွေကတိတ်မတွေးမိဘူးဘုံမူကြီးနေကောင်းတယ်နော်ကောင်းတယ်ကောင်းတယ်ဒီမှာထိုင်အသားတွေညိုသွားသလားလို့ဟုတ်တယ်ဘုံမူကြီးကျွန်တော်တောင်ပေါ်ကနေဆင်းလာတာတွားကိုကျော်စိုးကိုခေါ်ချေဒီမှာဒေါက်တာသိန်းလိုင်ရောက်နေတယ်လို့ပြောဘုံမူဟန်ထုံးထွက်သွားပြီးမကြဘူးဘုံမူကျော်စိုးပါပါလာတယ်ကျွန်တော်တို့တာချောင်းမာချောင်းလူနာရီအချောင်းရာသီရီအချောင်းပြောနေတော့ဝင်လာတာအံပေါ်မြို့ကိုလဟန်မြို့စီရွှေတင်တဲ့အချောင်းကျွန်တော်တင်ပြလိုက်တယ်အံပေါ်မြို့ဟာလင်းရင်ကွင်းရှိတဲ့မြို့ပါရေလည်းမရှာဘူးစစ်တပ်လည်းဆွဲထားတယ်ဒါပေမဲ့နာဂတိုင်းအသားတွေကအံပေါ်မြို့ဟာမနေသင့်မနေအပ်တဲ့ပြစ်စံတဲ့အရက်လိုအောင်းမိတယ်ဘယ်နာဂမှမနေချင်းကြဘူးပုဂ္ဂိုလ်ချင်းနှစ်ယောက်အာယုံဆိုင်နားထောင်နေကြတယ်ဒေသခံလူတို့တွေဝန်တန်းတွေတတ်ထဲကရဲဘော်လေးတွေအကြက်နဲ့အရာရှိပါမကြမ်းကျမ်းမာရေးထိခိုက်စေတဲ့အရက်ပါငှက်ဖျားကတော့ထုပီးစာပွက်စရာမလိုဘူးဘေဒီယောဂါဘေလုံးထွက်ယောဂရေဖြင်းဆွဲတာအဖြစ်များပြီးအတိအပြောက်လဲများတယ်ဘုံမူကြီးနှစ်ယောက်ဗာမေကွန်များမိကြလေမလဲလို့ကျွန်တော်စကားပြောတာကိုစက္ကန့်ပိုင်းလောက်ရက်လိုက်တယ်ဗာမေကွန်မှထွက်ပေါ်မလာတာနဲ့စကားဆက်လိုက်တယ်အင်္ဂလိပ်ခေတ်ကလဟယ်မြို့ရဲလို့တည်ရှိခဲ့ပုံဖဆပလခေတ်ကလဟယ်မြို့အနေအထားနဲ့လဟယ်မြို့တမိုင်းအချင်းကိုတည်တော့တင်ပြတယ်တိုင်းသားအေးရှုတော့ကျမရင်ဝန်ထမ်းတယောက်အမြင်နဲ့ပြန်လဲတိဆောက်တဲ့လဟယ်မြို့ရဲ့ဒီဇိုင်းကိုပါလူကြီးနှစ်ယောက်ရဲ့စိတ်အာရုံမှာမြင်သာအောင်ရှင်းပြရတယ်။ကဲကွာအံပေါ်မြို့ကိုလဟယ်မြို့ကိုပြောင်းပါပြီတဲ့အစာချီပြီးဘုံမူကြီးနှစ်ယောက်ကသူတို့သိချင်တာတွေမေးကြပါလေရော။ဘယ်လိုအကျိုးရလဒ်တွေဖြစ်ပေါ်မလဲ။လောလောဆယ်ဘတ်ဂျက်မချပေးနိုင်ရင်ဘယ်ရွှေ့မလဲ။ဒီလိုမေးခွန်းတွေသူတခွန်ကိုတခွန်မေးကြဖြေချတယ်။တကယ်တော့ကျွန်တော်တင်ပြတဲ့အချက်လက်တွေကခိုင်လုံတယ်။ဆရာဝန်တယောက်ကဆက်ဆော့ပြီးမြို့တစ်မြို့ကိုရွှေ့တာမဟုတ်မှန်းသူတို့နားလည်ကြတယ်။ဒီမြို့ရွှေ့မှုပေါ်မှာကျွန်တော်ဘာအမျက်မှမထုတ်မှန်းလူကြီးတွေနားလည်ကြတယ်။ကဲကုကျော်စုခမရသဘောလည်းပြောပါအောင်လို့လှမ်းမေးသံကိုကြားလိုက်ရတယ်။ဒေါက်တာသိန်းလိုင်တင်ပြတာဟာအကျိုးအကြောင်းစီလျော်ပါတယ်။ကိုလာဟန်ကသဘောတူရင်ကျွန်တော်ကန့်ကွက်စရာမရှိပါဘူး။ကျွန်တော်တွေးထင်တာကခန်းဒီကိုပြန်ရမယ်ခန်းဒီရောက်တော့မှမြို့ရွှေ့ခွင့်မပြုတ်ဘူးပြုတ်တယ်ဆိုရဲအမိတ်လာမယ်ဒီလိုထင်ထားတာမဟုတ်ဘူးရှေ့တင်ဆုံးဖြတ်လိုက်ကြတာကျွန်တော်ကခွင့်ပြုတယ်ဆိုရင်အမိတ်စာထုတ်ပေးပါလို့တောင်းတယ်အနောက်မြောက်တိုင်းတိုင်းမှုကိုဒီအမိတ်စာရွက်ပြပြီးအကျိုးအကြောင်းပြောအတည်ပြုရအောင်ပါဘုံမူဟန်ထွန်းကဒီကိစ္စတာဝန်လွှဲလိုက်တယ်
Namaka Taimugo went to be Quimbu May Mapia, a Jew John Bioreca, and Alten Dore. Swinning Bonnet, Luetta Timbiabi, Piobi, Nama, Tula Chimere. Mu Luduga, a coolo, Mu Shirago, take the boat jarre. Mu a quiet yaita. Tana Sayari near Charale, Senator Jar Lotara. Along AB, Yoga, Tugare, a Yagani, Chichayarali. She yet Chijin Doyame. Can you mune it? She yet Mishawarabu, Chow Yepe Shawarore. A day you yalaro, the Nijayan, him you go, Dwale Mesure, Segu, Kanakana Bomide. Go Buzu Biltown Tare, Bell Yen Kugo, Mali Dioga, Ransom meet the Lumu, Piamabo. The Chu Mesu de Gale, that she tensha, she jin she let ome. The Chu de Gale, Melonsa Nine, Nesa Diae, Mapuago, Lacan Dwajayamabo. Loka Naye, Sija. Mutam you, Shriare Sura, Pimanjong, Malu Gujong, they get led to Loma. Lochi matiare. Dabi me, you ne luri kurainguga, shujin ida kisa suro, a sinyeji, pemanari mahobabu. De lehem yugo, a chisade, long and long yinjano, damo yari, lele guda yene, mesu at the dinner, came ya bounding yari, naga dianari, mesu pierago, two beam of yolo be me, fizuri ne mesu pieragoro, a two the diamide. Duroha, General Dianari Mohojabu, Duro de da, go by Ocho Quayabu, any arizima, downsu nijaduri, Lodomale, downsu the loo, Tapagale, Lena Gami, Fizu de da yashibu, Dolayin, Loni Jaraduri. Tamo yondia, women aloma, General Mesui Naga Dioga, Nasia, Shama Fizu Rishida look the angel be there. She lay Bapia Legua. Ah, three yandumam hota. Turgo daya kaya on, Lara lem hobu. Ah, seguya on, Lara, top yochi. Can you got say on Larelu? Yebo lia laule, bala lido. Yebo lia go simbiare. Tifiso riga. Deo bigan sibina demi, any abide wema. Cana sakan chanida. Genogo, throw ya she got labi, a labure. Mesu prede. Throw ye carne, genorugo, nyaza jude. Throw the chenida sibina ya do mede. See a poet party, theo siri jibe. As I could that be nida relay to yare. Throw a yashiga, way up in yada diape. Sagari bioso jido, Jonjija bintana, kaimara to yare. Do a bio gonglo. Any as suyago, throw dola in na, channel down, talk and watch and say, bo mede. Throw crayon badago gugwe jare. Sagani, dokani, piadagin zima, quin banja. Jesurogo, almi jare. You got Lena Dessin be like that. You were the out, the net linga let Dessin be like that. Tamejo, San Lolo Sazia, everybody. Same Yanglo Lena Dula Bari. Genaru Bari, secret nosy burigo, drugo, we mia jude. Naga, Diana Rigole, Drug Yama Murebian, Mesu Puede. Geno, Pada Pian Bilo, Yevo Lidule, Drug Kujinsa, say Bojare. Drug Yashiga, Dia Hogong, Saga Abiogong, Tale. Yonjija Kaimare a Yanshi Turu a mute gate chit Yanshimu ni Maba. Now ne Tru Dashiro Chinoruba like Dore. Tama Kumia Pude Tita Yetu Yama. Turu Tamaran di Begu Ne Tru Nere Winjama. Linga ye Kiye to Dura. Chino Segurago Druga Sambija Chija Chini Dwajare. The Lao Yeni Memetinabu. Tru Yevori Ne Chinoru Taka Yevori. Quegangani Lesser No Seja. You see a don't sound a pelejane, Tilogo cana. Anyan is a better tea, some like a yangin chari. General Yaubi, Naluma, don't leave a she did a kalaga okra. Bumu mounting at the second tavalio. Marone a co went on, two jora, a shame tabu, a pianchi mume. Nangan chichi ego, bibiazine, Nemo social lit lens and party kicker. Jay Mountain with Jabu Jamabo. Toro, like type of season in jarre, Dianu soon in jarre. Geno Nenero, say Bude. Fizo net ten emetize jimu. Throw jujo ya on lara mohu. Sibina demi bian jara. Canina, Tamaran di nago, throw tadri piatuaja. Chinamite ye ju ye chuja, ye guja. Geno da got thin navy met pama mpikebu. Easy sibe. Akuma light die mary suro. Geno ga bedu bedu ma matika se jimu. Fizo re. Any are yaw in lay, shout to a lobby. Any are daga. Any other got nejaga, sound jet peso ne not, throat pian levy, dipping wemount cougar, shabby wemabe.
Dilo so yen, throw hoop me out digging, chenoru pine at him, she nima. Dilo so yen, lehe go, lulu me met o mabe, cheno say yo ma, a low lone me, sega, fizu yebor is he yawnire, lehe de yen gomla, mede penny la yamla, sega na qua, two half chenire. Taga sissin yelly. Nanema simu, demine su de sega to pe. Dibo pieda, bedu bega mamma gomu, bedu de, bedu de ayaya. Lulari pit the dread, canzamu, najimuri, pijamame. Naga lumuri, attend the marble, yaw ya ome. The penny bule, yangong witty way, the dory me long, jarry piercy. Genaro began tayayayan, goodaya ome. Sipia damagamu, men lehe goodwa. Madwane, men and masimusubi, manane, yin yin chanjan, pissy genet, genot goes on nane, sicken jarry. Fizuri, with you to down yarari, English Sagago, Luji Lugong, Tia, Sadapi, the Tia Lubio, the Nego, Bian Jaya Mide. Momo ye, she a piso, she the low, mighty my gang pizole, she mabe. Menga, mo ye a piso in a tula rauga, mane ye lead and lay charmy ye. Now so on sepita, bedune, bedune, ma pita, magamusure, yen iswa, nitan lule, ludajin, sana ziga, nayare, chanol le hego, decade. Saulasa see young chibi, Tomo Yarigo key said, Geno goes on naga, no zora, mamma. Pizore, any anezama, tatu, amyaji chata loop, yanane, Genoga trugo, toasted la rome a jambiore, the girl through le matise jemu, and then his own shame, dame, Maleda lo take that to the map, you come at the bobe, Genoru tatu, Terajan lighter, mamibu, Taiwang elipide, Fizu neo jarre lo dare. Sit in a tabuema chara mobu. Naga yon neonanga piatuama, nagaga compialida. Yanu tillo. Tabimetru ya she got naga yago benema malofu. Then at the chep yama bifu. Thruda bein yago misho yen yarabo. Meshobu. Nagaga thru yandum hobu. Swimio. Matilo lumara. Din naga di dago naru yinga le piatangebure. Aku le piatanira. Now le piatanya o mabe. What do you, Jetty, Jerry down, Luya Masabu, Daya Danji, Baywesa? Yagule, Miata, Jude Fizuri. Yarema, Englilo, ye targeted Sari, Zagabiangani, the same. Fizuri, see a book kind of Sari John, Taiwari, Titi Jem, a Pijabu. A jazzo, a tikai do neda, Jano, a beman, Kayaju, Nate. What's an alone Bobo, ma, did they denge? Can him you ha, but when you did a mugly? They say each and a window, a yard, a mudan surarica, did that the chune, Namabi and Nanga, La Jaya Ramyare. Tabi met Winanchin, chicken, Liza Mushijare. Piatana, jinge, she get it. Colo, colo, jabi, Winanchin, Kunizia, she and Kuni Lajarabe. Kalaga okra, Bumutampe, Bianare. Yim Yogo, Bianchi Dora. Kalayang as the net, Dayemugani, Biondora. Two Dayemuga, Bumu, Anchote. Sit never a simbi jare. Bumu dampi niago, ya she de yablare. Duga, bumu dampi te yadu de sinjide. Du okra mu mount shane sura yablare. Duga, kalaga okra nia yure. Denido, kalaga okraga. Tanasaya alongo, a seaway corre. A seaway a point masakama. Jongname mount shane lo corre. The way to my yachin, dachin. The way to my yachin, tamo, matajano. Yago had to, lonely din, nang it, the wissan along about shame. Along, jajarino. Delare, ne binary, new binary. Binya outu, shemuri, deo miena, deo chijare. Do it then, jabi. Do the gansa like Grega, a gon, say be a jab. A gon, say be a jago, bombabe. Dido sabio bonga. Dikema, B A re, B S tree, Pue yari, pachibame. Pueri lamabione, Harima, tuila. Dimuma, du bumuji diama, o chofubu. Tuila, Bacona penne, shemba boga, to say dwe, a sea wee la jarre boguri, messi miena, piet, piccon jarabo. Dariha, laga, kao ya tara mobu. Dime ye dwe at that belu ya tara. Titan lo, nangano suyaga, chimia tara. เสร็จตาเสร็จตาสกาเปပြောတတ်တယ်တောက်ခပဲကျွန်တော်တို့ကိုရေဘူးပေါတာမလို့ခြင်းမှုဆိုတဲ့အချိုးတွေလာချိုးနေပြီပြောင်းသွားတဲ့ဘုံမှုတောင်းဖေးကိုသာလွမ်းကြရတော့မှာတတ်ထက်ကရဲ့ပေါ်လေးတွေအကြက်တွေအရာခံတွေဘယ်လိုများနေကြရှာပါလဲဒီပုဂ္ဂိုလ်ကရောက်ရောက်ချင်းစောင့်နေထွင်တာ
တကယ်တော့သူ့မှာခလာကလို့ခေါ်တယ်ခရိုင်လုံးကျုံရင်းနဲ့ဥရောပကော်မတီရဲ့လှုပ်ထုံးလုံးကြီးတစ်လုံးမှတည်တာမဟုတ်ဘူးဒီလိုအတွေ့အကြုံမျိုးမရှိတဲ့ဘျူရိုကရက်စိတ်အပြည့်နဲ့လာတာနေပိုင်းကနေပိုင်းအလုပ်တည်တယ်မြို့ပိုင်းကမြို့ပိုင်းအလုပ်လုပ်တတ်တယ်တရားသူကြီးကတရားစီရင်ရေးကိုနားလည်တယ်ဒီလိုပညာသင်ကြားလေ့လာကြတယ်ရဲကရဲအတက်တက်တယ်ရဲလက်ဆွဲဥပဒေနဲ့လှုပ်ထုံးမှုတည်တယ်ပညာရေးမှုပညာအောက်ကလည်းသူ့လုပ်ငန်းအကြောင်းကိုသူတို့အသိဆုံးကျွန်တော်ထင်တယ်အစီအွေခန်းထဲမှာရှိကြတဲ့လူတိုင်းရဲ့ယင်ထဲမှာပြောစရာကိုစီတွေရှိကြမှာပဲဒီနေ့ကျတော့စကိုင်းတိုင်းကုံသွယ်ရေးကပို့တဲ့ပစ္စည်းတွေထဲမှာအကိုင်းတိတ်ရီကော်ဒါတစ်လုံးပါလာတယ်ခန်းနီးတစ်ခိုင်လုံးမှာရှာရှာပါပါတစ်လုံးနဲ့တော့အကိုင်းတိတ်ရီကော်ဒါဈေးကြီးတယ်တော်ရုံလူမဝင်နိုင်ဘူးကျွန်တော်လက်ထောက်အပြင်နဲ့ရောက်လာတယ်ဒေါက်တာအောင်သက်ကိုအဲ့ဒီအကိုင်းတိတ်ရီကော်ဒါကြီးဝယ်ဖို့ကျွန်တော်ကတိုက်တွန်းတယ်။ဒါကြီးကိုခလကဥခရဒုဘုံမူကြီးမောင်ရှိန်ကတွေ့ရိုးနေတာ။ကျွန်တော်တို့ဘယ်သိမလဲ။သူကလာကုန်လို့လစာထုတ်ပြီးရင်ဝယ်တော့မှာ။ဒေါက်တာအောင်သက်ကိုတိုက်တွန်းတော့သူကအင်းမလို့အဲမလို့။သူကဖဲရိုက်တာဝါသနာပါတယ်။ဖဲလက်လည်းရှိတယ်။ခဏခဏတိုက်တွန်းတော့နည်းနည်းစိတ်ပါလာတယ်။မောင်အောင်သက်ဖဲသမားဘဝဆိုတာနှဲစရာရဲ့ပါလို့ပဲ။ပင်လိုက်ဖောင်းလိုက်လို့ငါကြားဘူးတယ်နော်မင်းပက်ဆက်တက်နိုင်နေမှာလေကွာအမျိုးကောင်းကြီးကွာငါအเจ้าမဘွားတော့ငါအိမ်မက်မက်ခဲ့တာကြီးမင်းနိုင်တဲ့အခါအဖက်တင်အောင်အကိုင်းဝင်လိုက်စမ်းမှာကွာသူ့ကိုတိုက်တွန်းတာတော့၃ချိန်လောက်ပဲနောက်ဆုံးအချိန်တိုက်တွန်းတာမနက်ပိုင်းနေ့လယ်ပိုင်းရောက်တော့ဒေါက်တာအောင်သက်အကိုင်းကြီးဝယ်ချလာတာစေယုံမှဆန်းဖွင့်လို့စေယုံဝန်ထမ်းတွေရောလူနာတွေရောလာနာထောင်ကြတယ်ဒေါက်တာအောင်သက်ကကျွန်တော်ကိုလက်ဆွဲနှုတ်ဆက်ကျေးဇူးတင်စကားပြောတယ်။ဆရာဒီအကိုင်းကြီးဝယ်ဖို့စတိုက်တွန်းနေကစပြီးလက်ကောင်းတယ်ဆရာ။ဆရာကိုသိကျေးဇူးတင်တယ်။ဆရာတိုက်တွန်းတဲ့နေကဖဲနိုင်တယ်။ဟေးဟုတ်လား။ငါကနာကနဲ့လေ။အရေအရှွန်းလေးဖောက်လိုက်တော့နောက်တစ်ခါတိုက်တွန်းနောက်တစ်ခါနိုင်တာပဲ။ဒါနဲ့ဒီနေ့တော့ဆရာစကားနားထောင်ပြီးဝယ်လိုက်တာ။သူကနေ့လယ်ပိုင်းဝယ်တာ။ကုံသွဲရည်ကိုပြောခဲ့တာဆရာသိမ့်လိုက်အဝယ်ခိုင်းလို့ဝယ်ရတာတဲ့ညနေဆိုင်မပိတ်ခင်ခလာကဩခရလာတော့အကိုင်းတိတ်ရီကော်ဒါကြီးကမရှိတော့ဘူးအဲ့ဒီချိန်မှာအဲ့ဒီပုံကိုကိုမြင်စေချင်တယ်တဲ့ကုံသွဲရည်ကမန်နေဂျာကပြန်ဖောက်တယ်ချတာရှက်တာရောဒေါသထွက်တာရောနှစ်ခုရောပြွန်ပြီးအသားမဲတဲ့ဂျာကမျက်နှာကြီးတစ်ခုလုံးအစီတွေပြန်ပြီးသူ့ရောင်လွှမ်းနေတာခလာကဩခရကတော့ကဆိုင်ထဲကခြာကနေလက်အထွန်းဩခရကဆိုင်မန်နေဂျာကိုမေးတယ်ဘယ်သူဝယ်တာတုံးဆိုတော့ဆိုင်ကလည်းစေးရုံအုပ်ကြီးဝယ်တာလို့ဖြေလိုက်တယ်ဒီတစ်ခါလုံးလစာအများဆုံးကသူပဲလေအကိုင်းလိုမင်းကြိုက်ဆိုးကြိုက်ကာလာသားများနဲ့လားလားမှမထိုက်တဲ့ပစ္စည်းမျိုးမျိုးသူချင်းထဲကကြက်ပဲပေါ့ဒီတော့ဒီပုဂ္ဂိုလ်တွေးပြီးအတော်မချစ်တင်ငယ်ဖြစ်နေမှာပဲတက်နိုင်မလဲကျွန်တော်ကလည်းနေပိုင်းဒါမှမဟုတ်ပညာအုပ်ဒါမှမဟုတ်သူရင်မူလိုချင်နေဆိုရင်မောင်အောင်တက်ရင်မင်းတရက်နေ့နားထောင်ပြီးရင်နေပိုင်းကိုအရင်အတိုင်းပြန်ရောက်လိုက်ပါကိုတိုက်တော့မဲ့သူဒါပေမဲ့ဗျာအခုဒီပုဂ္ဂိုလ်ကဒီတခရိုင်လုံးမှာကျုပ်ယာရုအကြီးဆုံးတောင်းဝန်အကြီးဆုံးအားလုံးကျုပ်အမိတ်နာခံရမယ်ကျုပ်ခိုင်းတာလောက်ရမယ်ဆိုတော့မောင်အောင်တက်ကိုဘာမှမပြောတော့ပါဘူးနောက်တစ်ခါခန်းဒီကုံတဲ့ရေးကိုစစ်ကိုနိုင်တလုံးရောက်လာတယ်။မော်လမြိုင်လမ်းမှောင်ကိုခီးတဲ့စီကဖမ်းမိတာတွေခွဲတန်းချတာဖြစ်မှာပေါ့။အဲ့တော့တော့ကစစ်ကိုနိုင်ဆိုတာပြိုတိုင်းကြိုက်တဲ့နှင်းစီကိုင်းပဲ။ဒီနိုင်ကိုလိုချင်ကြသူများတယ်။ဈေးကလည်းမြမဆိုရှယ်လက်လမ်းစဉ်ကခက်ကစီဒါပေမဲ့နိုင်ကတလုံးနဲ့ခရိုင်အစင်အစည်းဝေးမှာဒီနိုင်ကိစ္စထက်စဉ်းစားရတဲ့အဖြစ်ခလာကဩခရာကဘယ်သူကိုရောက်ရင်ကောင်းမလဲသွေးလိုစမ်းတဲ့အနေနဲ့မိတာရဲဝံဥပုကခိုင်ဝံကြီးပေးပါလို့ဆွေးနွေးတော့ခိုင်ဝံကဟာကျွန်တော်ယူလို့မသင့်တော့ပါဘူးကျွန်တော်မှာနိုင်တလုံးရှိနေပြီပဲမယူကောင်းပါဘူးပညာအောက်ကဆွေးနွေးတယ်ဝယ်နိုင်တယ်မဝယ်နိုင်မှုတော့အသေးချာမပြောနိုင်ဘူးဒေါက်တာသိန်းလိုင်ကိုဝယ်ခွင့်ပြုဖို့ကောင်းပါတယ်လို့ဖြစ်ကြရောအဲ့ဒီအခါပညာအောက်ရဲ့စကားမှမဆုံးသေးဘူးဒေါက်တာသိန်းလိုင်ဟုတ်လားသူကဘာလို့ရောင်းရမှာတော့အတန်ရောမျက်နှာကြီးရောကြည်ရကြားရပြီးအစီအဝေးတွေကပုံကိုယ်တွေအံ့အားတင့်သွားကြတယ်ဒီနာယီကိုကျုပ်ယူမယ်ပြဖြစ်ကြောဖြစ်လို့သာဖြစ်တာသူ့လက်မှာစီကိုနာယီတလုံးကအယောင်တလဲလဲနဲ့ဒီအဖြစ်ဖြစ်ဒီစကားကကျွန်တော်စီကိုနောက်မှရောက်လာတာ
တမရောအငိမ့်စားရရှိခြံဆိုင်စားနေတဲ့ပူကြီးတင်ထွန်းလာရောက်သွားရောခါလကဩခရာကသူ့အထက်စီနီယာကြတယ်ဒီဘုတ်ကိုထောင်လွှားတာမောက်မာတာတွေကိုသူ့နားအကုန်ရောက်တာသူ့ကိုလည်းလူတွေကခင်ကြတာကိုနောက်တနေ့မနေ့ကြတော့အငိမ့်စားဘူပူကြီးတင်ထွန်းကကျွန်တော်စီရောက်လာပြီးအဖြစ်ပြက်အဆုံလင်းလာပြောတာတလုံးမအပူမပါဘူးကျွန်တော်လည်းခရယာဝန်စီကကြားပြီးသားကိုသိမ့်လိုက်ကျွန်တော်အဲ့ဒီနိုင်လူချင်းနေဗျ ဟာပြန်ရမလဲဘုံမကြီးမောင်ရှင်ကသူယူမယ်လို့ပြောပြီးသားပဲကျွန်တော်သိတယ်သူ့စီသွားပြီးတောင်းကြည့်ပြီးခမည်းဘယ်သူလဲဘာလို့တာတော့ဒီနယ်မှာသူအကြီးဆုံးဒီနိုင်သူပဲရတဲ့နယ်လို့မငေါ့ယုံတမယ်ပြောလို့လိုက်တယ်ဗျာသူ့ဘာသာဘာပြောပြောဒီနိုင်ကကိုသိမ့်လိုက်မယ်ရတဲ့နာဗျာဘာလို့ကျွန်တော်မှနိုင်ရှိတယ်မပတ်ကြ စီကိုနိုင်ဆိုတာကျွန်တော်ဂျပန်နေနဲ့ပလဲကျွန်းမှာတွေ့ပြီးအလုတ်လုတ်ခဲကရရဘူးတယ်အမျိုးကောင်းနေကျွန်တော်ခီးသွားမှနိုင်ပတ်တာစေယုံမှာတိုင်ခက်နိုင်တွေရှိနေတယ်မဟုတ်ဘူးသူ့တဘောကိုတည်ခြင်းနေကျွန်တော်ကိုစားသွားပြောကြည့်ဗျာဒီနယ်မှာအလုတ်လုတ်ဆုံးတောင်းဝအခြေဆုံးကထောက်တာပဲရှိတာမလုတ်ပါနဲ့ဗျာသူ့လူချင်းနေရာနေမှာသူ့လက်မှာစီကိုနိုင်တလုံးရှိပြီးသားလေကုံသွယ်ရေးကိုဝင်နေစား
ကူညီပါဟာဒုက္ခပါဗျာမပြောချင်ပါဘူးဒါပေမဲ့ခင်ဗျားလိုချင်တယ်လို့ပြောကြည့်မယ်ရမယ်မရဘူးတော့မသေးချဘူးနော်ဒီမြို့မှာစီကိုနဲ့အထိုက်အတန့်ဆုံးကကိုသိမ့်လိုက်မယ်ကိုကြီးဟောင်းတင်ထွန်းကိုခန်းနီးမှာခင်မင်းသူတွေများတယ်သူ့ကျန်တဲ့ပစ္စည်းတွေကိုသိစေသိမ့်မတင်ဘူးမိတ်ဆွေတွေကိုလည်းလက်ဆောင်ပေးတယ်တာမှုနာမှုတွေမှာလည်းကူညီတတ်တယ်မြို့နယ်အစည်းအဝေးတစ်ခုမှာဆွေးနွေးကြတင်
ဒါကိုဌာနနှစ်ခုလောက်ဟောက်လိုက်ဟိမ့်လိုက်သေးတယ်အတော်ပြင်းစရာကောင်းတဲ့အစီဝေးမှာဒီလိုအငေါငန်းတွေကအပြင်းပြေစေတဲ့ထင်တာပဲခံရသူတွေကပဲကျင်းတတ်မလဲအစီဝေးပြီးလို့ဘာတင်ပြစရာရှိလဲလို့မေးတဲ့အခါကျွန်တော်တင်ပြစရာရှိတယ်ဆိုတော့အားလုံးမျက်လုံးတွေရဲ့အားလုံးကကျွန်တော်စီရောက်လာတယ်ဟာပိုက်စာပါတယ်ဆိုမှဒီဆရာကတမောက်အခင်းတွေကထွက်ချင်လာပါပြီဆိုမှကိုသိမ့်လိုင်ကတော့လှုပ်ပြီ
ပါဆက်တင်ပြပါကုံတော်အင်းမှာရောက်နေတဲ့စီကိုနိုင်လေးကျွန်တော်များဝယ်ယူခွင့်ရမယ်ဆိုရင်ဝယ်ယူခွင့်ပြုပါအချင်းပြည်ဒေသကြီးတဲ့တောင်ဆုံမှုမျိုးထင်ပါရဲ့ဒုတိယဗိုလ်မှူးကြီးတော့အချင်းပြည်ရဲ့ထက်ဟိုဘက်နည်းနည်းလွန်သွားပုံပဲမျက်နှာကြီးရဲခနဲဖြစ်လာတယ်ဒီနိုင်ကကျုပ်ယူမလို့ဒီမျိုးမှာကျုပ်တောင်ဝအကြီးဆုံးယူထားတာပဲ แม่มาเรบูมูจิดาใบแม้ดีမျိုးเนี่ยตื่นต่อได้ดูไททันเนี่ยดูก็ย้อมชะบุญญ์จ้าสามาป่าบาเรမျိုးเย็นเลยกงตวยิตองกันโกเมจิบาเอริคาอสีเวคันเนี่ยก็อตันอုပ်ๆผิดลามีเม็ดล้งฤกากงตวยิเมเนเจอร์ซีย่องกงยอตะเกเรดีญ่นจ้าหลอมาป่าราคละกะอุกขระติเดดาใบแม้อัชเป็ดแล่มีเดเอริโลล่ะญ่นจ้าดล่ะโอเคเอริโลญ่นจ้าบาเรบูมูจิ ဒါကြောင့်နာယီဘယ်သူရသင့်တယ်လဲလို့တခါတည်းဆုံးဖြတ်လိုက်ရင်ကောင်းမင်ထင်တယ်ခါလာကဥခရာရုပ်အတော်ပြက်နေပြီမျက်လုံးကအင်ဒရီမရဖြစ်နေပြီမဲခွဲတာတွေဆန္ဒယူတာတွေလှုပ်ချင်ပုံမရဘူးကဲဒါဆိုရင်ဒေါက်တာသိန်းလိုင်မှာယူလိုက်ပါလို့ပြောဆိုပြီးအစီဝေးခံမာတွေကခတ်တုတ်တုတ်ထွက်သွားတယ်တချို့ကလည်းကျွန်တော်တမင်လုံးမိမှန်ရင်မိပဲဒါပေမဲ့ကျွန်တော်ကလည်းကျွန်တော်ပဲလူအများကြောက်အောင်ပြောပြ
ဒီနေ့မှာလှူရှာနေတဲ့နိုင်ယုံနဲ့ဒုံဟိနယ်မှာနောင်ကောင် ဘိုးတော် ကပ်ပလန်တို့အဖွဲ့ရောက်နေတယ်ကျွန်တော်သွားမယ်ခရင်လမ်းကြောင်းပေါ်မှာသူတို့ရောက်နေကြတာကျွန်တော်နဲ့ခင်တဲ့နာကတိုင်းသားတွေကကျွန်တော်ရောက်တော့စီဘီတိုင်ကြတယ်သူတို့ရဲ့ရှိစုမဲစုစကားတွေရိတ်ခါတွေတချို့ကိုဟိုကဘူးကြပြီးယူသွားတာကိုကျွန်တော်လူတွေစင်းရဲတာကျွန်တော်သိတယ်မရှိစင်းရဲတာကိုယ့်လူမျိုးချင်းပေါ်မှာလက်နက်ကင်ပြီးအနိုင်ထက်လောက်တာကိုကျွန်တော်မလိုလားဘူး တတိယရှင်ရင်အင်အားတောင်းတင်းပြီးစီယုံပြီးဘန်းဝင်စီတာတို့အစိုးရကိုယ်တော်ကုံသွယ်ရေးကိုယ်တော်ဖောက်တာတို့ဝင်စီတာတို့လောက်ကြလေ
ကျွန်တော်စိတ်ကူးယဉ်မိတယ်ဒီသဘုံကောင်းဆောင်ငါတွေ့အောင်ရှာမယ်ပြီးရင်စင်ရသားတွေအပေါ်မှာအနိုင်ထက်မလုပ်ဖို့တရားဟောမယ်ဆွေးနွေးမယ်ကျွန်တော်ကိုသူတို့ကနာကနတ်လို့သတ်မှတ်တော့နားထောင်လိုက်မယ်ထင်တာကိုလက်ခံလိုက်မယ်ထင်တာကိုဆွေးနွေးလို့လက်ခံရင်ဥပေတမင်နဲ့ရအောင်ဖန်မော်ဖိန်ထိုးပြီးမိနေတော့နာဂမိတ်ဆွေတွေနဲ့ကျိုးနဲ့တုတ်ပြီးဖမ်းမယ်လို့ဒီလိုစဉ်းစားတယ်။သူတို့ရှိတဲ့စီကိုကျွန်တော်လိုက်လာတယ်။ကျွန်တော်ရောက်တဲ့ရွာဆိုရင်သူတို့ကထွက်သွားနေပြီ။လူသူလက်နဲ့အင်အားဘယ်လောက်ရှိလဲ။တပ်ဖွဲ့စည်းပုံကမများဘူး။လင်းကားရောက်ဖြန့်ပြီးရွာတွေလိုက်ရိတ်ခါဆုပ်နေတာ။ချောင်းနဲ့သိပ်မွေးတဲ့ရွာလေးတရွာမှာပက်ပင်းသွားတူတယ်။ကျွန်တော်ကိုသူတို့သိတယ်။ဒီရွာမှာခေါင်းဆောင်ပြီးရိတ်ခါလာစုသူကအမျိုးသားမဟုတ်ဘူးအမျိုးသမီး။ခါမှာပြစ်စတိုးချိတ်လို့လမုံဆန်နဲ့ခပ်ပလန်ရဲ့မိမဖြစ်ချင်တော့သူကဒေါက်တာစီးဂရစ်ရဲ့လက်ထွဲစီးဂရစ်သင်တန်းဆင်ထားတဲ့သူနာပြုဆရာမကျွန်တော်ကတုခင်မွန်တဲ့ခပ်ပလန်ကိုတခြားကောင်းဆောင်တွေဖြစ်တဲ့ဘိုးနော်တို့နောင်ကောင်တို့နဲ့တွေ့ချင်တာလမုံဆန်ဆိုတဲ့အမျိုးသမီးကလည်းသူနာပြုဆရာမစေပညာတိမိခေါင်းပြီးတော့သူကိုလည်းတချို့နာဂတွေကချစ်ခင်လေးစားကြတယ်သူနာမှာနာဂအမျိုးသမီးတွေကဝန်းရံထားတယ်သူတရားဟောကောင်းလို့ထင်ပါရဲ့သူစုဆောင်ထားတဲ့ရိတ်ခါကြည်ကြည်ပြူပြူပေးကြတယ်။နေဝင်ဆန်းယူဆန့်ကျင်ရေးရေးမယ်။လွဲချော်မှယွင်းနေတာတွေထောက်ပြမယ်။ခံစားနေတာတွေကိုရှင်းလင်းမယ်။ရိတ်ခါကိုအကုန်မြူပဲနည်းနည်းပဲယူမယ်။စေလက်ကုသပေးသေးတယ်။ကျွန်တော်လမုံဆန်ကိုမဖမ်းချင်ဘူး။ဖမ်းလို့လည်းရမှာမဟုတ်ဘူး။သူ့ကိုထောက်ခံတဲ့သူတွေကများနေတာ။ဒါနဲ့လမုံဆန်ကိုအစဉ်ပြေအောင်မိတ်ဖွဲ့ရတာပေါ့။ဒါမှလည်းနောင်ကောင်တို့ဘုန်းတော်တို့ခပ်ပလန်တို့အနာချင်းကပ်လို့ရမှာ။ဆ ्याम ရယ်ဆ ्याम လုံနေတာရင်ဟာနာဂတွေလေးစားစီတဲ့လောက်ရက်တွေပဲကျွန်တော်ကသူတို့အဖို့အကျိတ်အလုံးတွေလိုက်ပြီးခွဲပေးနေတာဘယ်သူမှကုမဲ့သူမပါဘူးဘယ်သူမှကုမဲ့လူမပါဘူးဆ ्याम မကူညီဆ ्याम ကူညီရင်တော့အကောင်းဆုံးပေါ့နာဂတန်ရန်သားတွေကျမ်းမာရေးအတွက်အတူလက်တွဲလို့ရအောင်ပါကျွန်တော်ကလည်းကျွန်တော်တွက်ကိန်းနဲ့သူ့ကိုစီယုံနေတာသူကလည်းဘယ်လိုတွက်ကိန်းရှိတယ်မသိကျွန်တော်ကမ်းလှမ်းနာကိုကြလက်ခံတယ်ကျွန်တော်အချင်းတွေကိုစောင့်ကြည့်တဲ့သဘောများလားမသိဘူးဒီလိုနဲ့သူတို့ဘက်နဲ့ပူပေါင်းပြီးရွာတွေပြောင်းရွှေ့ချီတက်ကြတဲ့အခါနောက်တရွာမှာခပ်ပလန်တို့ဘိုးနော်တို့ဒါမှမဟုတ်နောင်ကောင်တို့ရှိရင်လမုံဆန်ကမသွားဘူးဆရာရင်ဒီညဒီရွာမှာတက်ဆွဲမယ်တဲ့ကျွန်တော်နည်းနည်းတော့တန်တရားဖြစ်မိတယ်ရက်တွေသာညအကြညောင်းခဲ့တယ်ဒေါက်တာဘာတန်းရဲ့တပည့်ဆွဲဘာတန်းရဲ့တပည့်ဆွဲရှိရှိလိုက်တာပဲဒေါက်တာစီးဂရစ်ရဲ့တပည့်ဖြူခါတွေထဲမှာထွက်လို့မရဘူးကျွန်တော်စိတ်ကူအကောင့်ထဲမှာပုံနိုင်မှုစေးတွေကုန်တော့ပြန်ခဲ့ရတယ်ဘိုးနော်နဲ့ခပ်ပလန်တို့နဲ့မစုံခဲ့ရဘူးစစ်စင်ရင်တခုမှတည်ရင်မူလဲဟုတ်ခလာကဥခရလဲဟုတ်တယ်မိတ်ဆွေကြီးဒုတိယဘိုးမူကြီးစစ်စင်ရင်မူလုပ်ပြီးထိုးစစ်စင်မူကြုံလာတယ်ဒါပေမဲ့ရင်မူကြီးခမခန်းဒီမျိုးကနေစင်တီရွာရဲ့ဟိုးဘက်တောင်မရောက်ဘူးလောင်စုရွာဆိုတာသူ့နယ်ကုန်ပဲနေမြေမကျွမ်းချင်တော့အဲ့ဒီချိန်မှာခန်းဒီမှာတိမိတဲ့လူတွေဘဲသူမေမေကျွန်တော်ပြောနီးကပြောမှာပဲကျွန်တော်ဖီဆိုတွေအကြောင်းလဲသိတယ်တရုတ်ပြည်ကစစ်ပညာလက်နက်တွေတော်တော်ပြည့်ပြည့်စုံစုံနဲ့ဆင်လွှတ်လိုက်တာတရုတ်စစ်နီးပြတောင်ပါလာတာကြုံမှုတယ်ရင်းမူဖီဆိုတွေကိုတွားပြီးထိမှာကိုတော့ကျွန်တော်စိတ်ပူမိတယ်ကျွန်တော်တို့နိုင်ငံကိုမကျူးညော်ရင်ဒီနိုင်ငံမှာတက်မဆွဲရင်ဒါမှမဟုတ်ကျွန်တော်တို့တိုင်းရင်းသားတွေပေါ်မှာအနိုင်မကျင့်ပေါ်တာမဆွဲရိတ်ခါမလို့ရင်ဘာမှတွားမလို့စေချင်ဘူးဒါပေမဲ့အိန္ဒိယနိုင်ငံကဖိအားပေးတာလည်းဖြစ်ချင်းဖြစ်မယ်ဖီဆိုကိုလည်းတွားမတိုက်ရင်ကောင်းမယ်သူတို့တိုင်းရင်းသားအထံသမားတွေပေါ်တာဆွဲမယ်လှုပ်အားပေးရမယ်မိုင်းငွင်းတွေကိုဖျက်ရမယ်နာကတိုင်းရင်းသားတွေညည်းစာပင်ဖျက်ရမယ်ခံရမယ်တိုက်ပွဲတွေမဖြစ်စေချင်ဘူးဒါပေမဲ့ကျွန်တော်တို့မသိနိုင်တဲ့ဖီဆိုတွေလားဖီဆိုတွေတဖွဲ့ဖွဲ့ကိုတော့ရှင်မူကြီးထိုးစစ်စင်တော့မယ်ဒါကိုလေရင်တွေနဲ့ရဲဘော်အစ်စ်တွေတဖွဲ့ဖွဲ့ရောက်နေပြီဒုတိယဘုံမူကြီးရောက်ခါစားကသူပခုံးပေါ်မှာရွှေရောင်အပွင့်ခက်တွေနဲ့ရင်ဘတ်ပေါ်မှာတစိတ်တွေကိုတွေ့လာမြင်လာဂျာရီကအလကားရထတာမဟုတ်ဘူးတိုင်းပြည်အတွက်အသက်ပေးလို့နိုင်ငံတော်ကထိုင်းထိုက်တန်တန်ချီးမြှင့်ထားတာတွေဆိုတဲ့စကားတွေကိုပြန်ကြားရောင်းနေ။အော်ဒီပုဂ္ဂိုလ်ရဲ့ပခုံးပေါ်ကရင်ဘတ်မှာလာတော့မသိသူ့ယူနီဖောင်းတော့အလေးချိန်တိုးလာအောင်မှာပဲလို့မျှော်လင့်နေမိတယ်။ဘုံမူအောင်ကျော်မြင့်ကဒူအိုင်စီတာဝန်ယူနေတယ်။သူကတက်ထွက်ခါနီးလာနှုတ်ဆက်တယ်။ဘဒူဘက်ကနေနန်းယွတ်ဘက်ဖြတ်တက်မယ်လို့စစ်စင်ရေးကိုတော့ကျွန်တော်မေးလို့မကောင်းဘူး။သူပြောတာကိုပဲမှတ်ထားလိုက်တယ်။ရှင်မူကြီးကတော့တစ်ဖက်ကပတ်ပြီးတိုက်မဲ့စစ်ကြောင်းကိုဦးစီးမယ်တဲ့။
Pomuji on Jomi Uzi that sit down to a dobby. Now the name, Jimuji say you yaw chalade. Uniform bine. Kama, yes, do barre. Oh, to lay tetra canilo last set de temae. Tilo almira. Tabi met tetega, mesuri go. Yemuji, tena boma, a temi magamusura jabutaro. Pake samia balelu. Tilo twinidon, geno. Sia, geno twituni de chibi bao. Twiti tuni nenero. Shall I bolo say they can eat the yo yo like me did? Tujiara, Nimagone yo, do you do need a jay and the cook? Jay and no, but do you have a sick dog and pinny that you narrow, ten shabaye? Grandma de Kami, Lamango, Babi ne ye, Bazaga, look neb yo like me de. Do you do need a mea, Nene shall I in Uki Dwamaba? Ha, Siagale, a ye dema now nibi me, a ye chiluba, Chajanana Sanjibao. Jano Duma Biole, Chajanana, Chambi Mame, Jano Tena Mame, Jimu Jizima, Tuituni Ramovu, Diana said, Nesha say, Tukana, Negunasoye, Nenet on Joni Dide. Dumadu Babu, say by and now tap me, Marie, Shulu Yala on Kamare, Ha, Siagalete, now the go. Nimagamu, Tuiti, Tene, Duni Bare, Lu, she be Zama. ကျွန်တော်သဘောပေါက်လိုက်ပြီသူရှိတဲ့စစ်စင်ရေးမတွားခြင်းမူသူမတွားခြင်းနာကအရင်မကြည့်ဘူးကျွန်တော်မှာအချက်တဲနဲ့ကြုံရပြီကျွန်တော်ရေးပြတာကနောက်ဘုံမူကြီးရဲ့ယာရုတက်လက်အတွက်နောက်ဆက်ပေးနေမှာဆိုရတယ်ဟာဆရာရဲ့တိတွတ်တော့ဒီလောက်နဲ့တော့မတွတ်ပါနဲ့အသာထားလိုက်စမ်းမှာအခုသာသူတူးနေတယ်လို့ရေးပြစမ်းမှာဘုံမူကြီးကျွန်တော်ဒီကိုရောက်လာကြတဲ့ကသူယင်းတိုင်ယင်းမူသူယင်းမူကစပြီးခလာရ 52 Come out, ye may be do, papia o marele. Geno, naja de pet, de yo be lo, hero shim, hero pony de pet can yet, can ye de? Do a janga, tatega, misuriga, bianbiolu, jabura, disis in yema, tanajoga, jina wendre, ye mu sejong, ben ma yao, send the yalu, jina a dobian shidre, send the sura, canny mute nebiga, chinem yet de pet game. Lam yin yare niam you. ကျနေတော့ဘုံမူကြီးအောင်ကျော်မြင့်ရောက်လာတယ်။မပြားတန်ကြောင့်လူကလည်းပိန်လို့ချုံလို့သူတယောက်တည်းမဟုတ်ဘူး။ရဲဘော်တွေလည်းပါလာသလိုအလောင်းတလောင်းလည်းပါလာတယ်။ရှီတဲမှာရဲဘော်တွေအချက်တွေနဲ့အတူအိတ်နေရင်တနတ်တလက်ကအခြေဆန်ထွက်သွားတာ။အခုပါလာတဲ့အချက်ကိုမှန်တာသိရော။အဲ့ဒီအတွက်စေးစစ်ချက်ယူပြီးစေးအစီရင်ခံစာရေးပေးရမှာ။ကျွန်တော်ဘုံမူကြီးအောင်ကျော်မြင့်ကိုယုံတယ်။သူ့သဘောကောင်းတယ်။ ແລະເພິ່ນເພິ່ນສິ່ງໂຕຕິດຈັດຈາມີແດ່ເດບຽນອຕູປາລາແລະຕູໂຕໂຕແລະບໍ່ຕິມະຕາຍໍຕິຕິຕາຕາຍໍມີແດ່ຈີ້ຖွက်ແດ່ຕະນັດແດ່ຕີແດ່ລູຍະອກວາເວດໍດັນຍາຈີ້ບີມະຄັນມັນຖັດບູບົມູອອງຈໍມຽນບິ້ວແດ່ອກວາເວແດ່ຈັນແດ່ແຍບໍ່ດີບິ້ວແດ່ອກວາເວກະເຕັມມະກວາລາບູຕະບໍກ້ອງແດ່ແຍບໍ່ແຍບໃສ່ຊີແດ່ອັດແດ່ແຍບພິດຖາຖາຕောက်ຊາຖາຖາມາຊິບູກັນຈະມາຈ
Achin, Delama Quay can she a pound, now Joba, Penelama, Tamuri, ye beana. Genozi Yaldo, a campy be, Penna, can she be Suramu? Say Machanda, the Abbey may Jeezy Ashido, ye be Arababi. She muga to sing, a tuggo, see in Kayama, Genovaga, Hagwa Michi on ye beana, Tabime, a low show bunga, Geno see in Kanzaga, Anglilu ye taro, who see I got my pet tapu. ตุ๊ซี่เยอะอ่ะหมอบุเลยแต่ใบแม้เอ้าโกบาตาเปลี่ยนไปอยากเอามาเลยผิดปုံเลยจีซาลุลุถั่วไปลุเตซีและตะนักโกอโชชุบท้ายาเลยตะนักมาณัสซีเดลุยงจูเดแลตัดแท้มาชีจาเลยจนกูรีดอไม่จုံบุดาใบแม้เกษรีก็ใต้ปันนี้จะหมอบเพียงยงยะแค่ไม่ยงยะแค่ผิดตัดเดเอ็นไอคาเลละพ่นสุราญมาศีเปลี่ยนละแท้สิทธิ์ดอรี Siasan led the mar, told Lany Ale, Tinneke, Tamro, T. Tonja, Yonjaro, at the go yare suro, throw Yonjimugo, a pimitin chamabu. The Nathan Majajindu,
ရှင်မူပြဿနာတစ်ခုမှာဌာနဆိုင်ရာစစ်ဆေးမှုတစ်ခုကြောင့်လည်းမန္တလေးနန်းတော်ထဲမှာသူ့ကိုစစ်တယ်ကျွန်တော်မန္တလေးရောက်နေမှန်းကြားသိရတော့ဒီမှုကိုသူတက်တာရာတက်တာကြောင့်လာပြီးထွက်ဆိုဖို့သူ့မိဘအတိုင်းဝိုင်းကတဆင်ချင့်ကပ်တယ်ဒီလိုဆိုပြန်တော့လဲကျွန်တော်နဲ့သူစီဝါလုပ်ဖက်လည်းမဟုတ်ကြီးစားလူပဲလည်းမဟုတ်ကို့အသက်မွေးရမ်းကြောင်းနဲ့ကိုနေကြတဲ့သူတွေဘာမှထွက်ဆိုမပေးနိုင်စရာမရှိဘူးလာပြီးချင်ကပ်ကြတဲ့လူကြီးတွေဆွေမျိုးတွေကိုကြည့်ပြီးတနာမိတယ်စာနာမိတယ်ဒါဆက်ရပဲကို့လည်းကြာရင်ဒီလိုဌာနဆိုင်ရာမှာအစ်စစ်မခံရဘူးဂယုဆိုင်ဆင်ခြင်ရမယ်ကျွန်တော်မကောင်းတဲ့အချင်းကအုတ်ချုပ်သူနဲ့အဆင်ပြေအောင်ရေလိုက်ငားလိုက်မနေတတ်မပြောတတ်ပဲကျွန်တော်မှန်းနေထင်ရင်ဘယ်သူမှဂယုမဆိုင်တတ်တဲ့အချင်းရှိတယ်တခါတလေဒါဟာအကျင့်ကောင်းပြင်စရာမလိုဘူးကိုမှန်နေတာပဲတခါတလေဒါဟာလူအများနဲ့လိုက်လျောညီထွေမရှိတဲ့အကျင့်ဆိုးလို့ထင်မြန်ရောဒါကလည်းနောက်မှသတိထားမိတဲ့အကျင့်ဆိုးလေကျွန်တော်သူချိန်ဆိုတဲ့ယုံကိုသွားဖို့ဆုံးဖြတ်လိုက်တယ်သူလည်းလာကစားကျွန်တော်လည်းလာကစားသူကျွန်တော်တို့အပေါ်မှာအပြောရိုင်းကဆက်ဆန္ဒမောက်မောက်ခဲ့တာတွေကိုစိတ်ထဲမှာအဆိုင်ခဲမဖြစ်ပါဘူးကျွန်တော်တည်တာမှန်မှန်ကန်ကန်ထွက်ဆိုပေးမယ်ကျွန်တော်ထွက်ဆိုချက်ဟာသူ့အတွက်ပေါ်ပါစေမလားမသိကြဘူးကျွန်တော်သူ့ကိုနစ်နာအောင်မတရားသဖြင့်ထွက်ဆိုဖို့မရှိဘူးမနေ့ပြန်ဆိုနန်းတွင်သွားကာနီဒီကနေ့ပဲမန္တလေးမှာတရုတ်ပမာအရေးခင်းစဖြစ်တယ်ကျွန်တော်စိတ်တွေလေးလံနေညမှာအိတ်လို့မရဘူးကျွန်တော်ဟာတရုတ်ကာပြားတရားဘာဖြစ်လို့တရုတ်တွေကိုရန်ရှာကြတာလဲအင်းလေးဆိုင်တွေတိုက်ခိုက်တာရန်ကုန်ကသတင်းဆိုးတွေကြားနေရတာမန္တလေးကိုကူးလာပြီချစ်လို့မုန်းလို့မဟုတ်ဘူးမန္တလေးမှာကျွန်တော်ပြန်လို့မရပဲပိတ်မိနေနိုင်တယ်စိတ်ထဲမှာလဲကိုကကိုလုံခြုံတယ်လို့မထင်ဘူးဒါနဲ့လုံခြုံစိတ်ချရတဲ့ခန်းဒီမျိုးကိုပဲပြန်တော့မယ်လေရင်လက်မှတ်ရရင်ပေါ့ခန်းဒီဆင်းမဲ့လေရင်ရှိရင်လိုက်မလို့ချမ်းများသာစီလေရင်ကွင်းကိုဆင်းခဲ့တယ်ဘယ်သူကန်လဲတော့မသိဘူးကျွန်တော်လေရင်လက်မှတ်ရတယ်ဟိုဘုတ်ကိုကျွန်တော်တက်တက်မဲ့လှုပ်ချသွားတယ်လို့ထင်ကောင်းထင်ပါပဲကိုစောင်းနဲ့တည်တယ်ကျွန်တော်မစစ်ဖြစ်ရင်တောင်တိုင်းမှုကိုတွားပြောပေးစီချင်တာတဲ့ဘာမှလှုပ်မပေးခဲ့ရဘူးဒီပုဂ္ဂိုလ်ကိုခန်းကြီးကနေရွှေ့ပြလိုက်တယ်ကရင်ပြည်နယ်တော်တော်လေးမအေးချမ်းတဲ့မြို့လေးတစ်မြို့ကိုရွှေ့တယ်ဖီဆိုစစ်စင်ရဲ့အလုပ်ကိုစစ်တပ်ကဆက်လုပ်နေတယ်ဘုံမူးငွေစန်းဆိုတဲ့ပုဂ္ဂိုလ်ခန်းကြီးကိုပြောင်းလာတယ်နိုင်ငံသားကစင်ဟတ်စစ်တပ်ကလို့စင်းလို့ကြားဘူးတယ်သူဘုံမူးကြီးလမ်းစာစားနေပြီပခုံးမော်အပွင့်တော့မတင်ရသေးဘူးနောက်မှတိရတဲ့အဖြစ်အပျက်တစ်ခုအရင်ကြိုပြီးပြောရအောင်မယ်သူခန်းကြီးကိုလာကနီဘုံမူးကြီးစိတ်မြကအမှားစကားပြောလိုက်တယ်အဲ့ဒီအမှားစကားကသူ့စိတ်ကိုအနှောက်ယှက်ဖြစ်နေဟန်တူတယ်သူရောက်ခါစမှာဒုတယင်းမှုကိုခေါ်မေးတယ်ဒီမြို့မှာဒေါက်တာတယောက်နာမည်ကြီးနေတာဘယ်သူလဲကွာဒေါက်တာတင်းလိုက်မှာသူကဘာတော့ကွာဘာလို့နာမည်ကြီးတာလဲနာဂတွေကသူ့ကိုနတ်လို့ထင်နေကြတာအဲ့ဒါတိုင်းမှုကလည်းငါ့ကိုမှားလိုက်တယ်သူ့လို့သူ့လို့ပြလိစေဘာမှဝင်မဆွဲဖက်နဲ့ကုစရာရှင့်ရင်သာကုလိုက်တယ်အဲ့ဒါဘာသဘောလဲဒီလိုစကားခံရှိတဲ့ပုဂ္ဂိုလ်ကျွန်တော်မမြင်ဘူးမတွေ့ဘူးပါဘူးသူကလည်းဌာနဆိုင်ရာတွေနဲ့ပတ်သက်ခြင်းမို့မပေါ်ဘူးအသက်ငယ်ငယ်ယာရုကြီးကြီးလောက်ပိုင်ခွင့်ထဲတယ်ဆိုတော့သူဟန်သူကသူကုံဒိခါနဲ့နေကျင်တဲ့ထင်ပါရဲ့သူကဖီဆိုစစ်စင်ရေးကိုကင်တွယ်ဖို့ကြံရွယ်နေတာမုံရွာစကိုင်းတို့ကတက်တွေလဲဖြည့်ထားပြီးဘုံမူးငွေဆန်းကအမြောက်တက်ကအရာရှိတက်ထဲကခမ်းမမှာမြေပုံအကြီးကြီးချပြီးစစ်စင်ရေးပုံတွေစဉ်းစားနေခြင်းတက်ထဲကခမ်းမမှာမြေပုံအကြီးကြီးချပြီးစစ်စင်ရေးပုံတွေစဉ်းစားနေခြင်းကျွန်တော်လဲမြို့မှာတက်မတော်သားတွေခြေချင်းလိမ်နေတာကိုစစ်ကားတွေဟွန့်အကျဲကြီးတီးပြီးဟုံတိုင်းကျင်းနေတာကိုမြင်ရတော့တခုခုတော့တခုခုပဲလို့တွေးမိတယ်မြို့ကပုံမှန်ဆိုရင်ငိမ့်သက်အေးဆေးတဲ့မြို့ကလေးတယုံယုံနဲ့ဘာဖြစ်နေတာလဲပေါ့ဘုံမုံငွေဆန်းကခန်းဒီမြို့အပြင်ဘက်ကိုမထွက်ဖူးသေးဘူးဘယ်နယ်မှမရောက်ဖူးသေးဘူးမြေပုံကြီးကြည့်ပြီးစစ်စင်ရေးအမိန့်တွေနဲ့ဆက်နဲ့ညွန်ကြားနေတာဖီဆိုတွေအင်းအား800 900အဖွဲလိုက်ကြည်ဒုံဟိမြို့နာမှာပျောက်သွားတယ်ဆက်လိုက်ကြတာရှာမတွေ့ဘူးကြည်ပဲဆက်ထဲကလာပြောနေတယ်ဒီမြို့မှာဒေသခံအသက်ကြီးကြီးဟိုဒီအနှံ့သွားဘူးတာဘယ်သူရှိလဲသွားခေါ်ကြည်ဒါနဲ့စော်ဘွားကြီးဥစောမြစိန်ကိုသူ့ဘုံမှုတွေသွားခေါ်ကြတယ်စော်ဘွားကြီးကလည်းတ
Kayem mu adde ka khore su ro enyi awet sa le khat twet twet le bi tha lai la da bo po mu rwe ka da so ba ji so ba ji u so mya sain ma be di ne mwa mwe di ne ma ji da so ba ji da chano ro tay yin mu ate dutiya bo mu ji ngwe san ma di lo pyo ja so ja mait set ja da le tu ga mye bon ni phyan khin tha de akhan che ji de ko kho twa yin tu ti chin na re me de but we a neta chao rui miao ni do taung rui a chang lu myo song rui a chang mi de so wa ji ka le tu ha so wa so ra mhan ma de english khe a ye bai man thakin no commissioner mr na kero ro khit kare ga so wa ba so long yo a thi be ya pu de han song taung a pan song taung ma ya pu bu le he de ta ka ro de ne de ka so de lo ya pu ba de ဘုံမူကြီးအခုသိကျင်နေတဲ့ဒုံဟီးနယ်နန်းယွန်းပန်ဆောင်နယ်တွေကိုတော့ကျွမ်းကျင်သူတယောက်ရှိပါတယ်။ဒါကတော့ဒေါက်တာသိန်းလိုင်ပါပဲ။ဟောဒီနယ်ထဲမှာအဲ့ဒီဒေါက်တာလောက်နှံ့ဆက်တဲ့သူမရှိဘူးဘုံမူကြီးလို့ပြောတော့ဟိုပုဂ္ဂိုလ်ခမအောင့်သက်သက်ဖြစ်တာပေါ့။ဒါနဲ့စော်ဘွားကြီးပြန်ဖို့ရင်းနဲ့တရေးဘူကြီးမြကြိုင်ကိုအခေါ်လွှတ်လိုက်တယ်။ဒီဘူကြီးနဲ့ကျွန်တော်နဲ့အခင်မင်မိသားတရင်မှုအစ်စ်ရောက်လာတယ်ဒေါက်တာနဲ့တွေ့ကျင်လို့ဒါခေါ်တာပါလို့ပြောတော့ကျွန်တော်ကမလိုက်ပြရစေနဲ့မပတ်သက်ချင်မှုလို့ပြောလိုက်တယ်အဲ့ဒီအခါဘုံမူကြီးမြခိုင်မြကြိုင်ခင်ဗျာရဲဘော်မြကြိုင်လို့မျက်နှာငယ်လေးဖြစ်သွားပြီးကျွန်တော်ကိုပို့ပြီးတတချူချူစကားနဲ့ခေါ်နေရှာတယ်ဘာကိစ္စခေါ်တဲ့တုံးဗျာမီးတော့သူလည်းမသိပါဘူးတဲ့တကယ်တော့သူသိမှာပါကျွန်တော်မလိုက်မှဆိုရင်လို့မသိဘူးပြောတာလည်းဖြစ်နိုင်တယ်တကယ်တော့ကျွန်တော်မလိုက်ချင်ဘူးမပတ်သက်ချင်ဘူးကိုကြီးများကြိုင်မျက်နှာလေးကအုတ်ရှိသီးပေါက်ဆားလောက်သာကျန်တော့တယ်ကျွန်တော်ကုတ်အင်းကြီးကောက်ဝစ်ပြီးလာသွားစို့ဆူမှသူ့မျက်နှာပုံမှန်ပြန်ဖြစ်သွားတယ်တရေးဘူဘူများကြိုင်ကပဲဒါတရေးမှုအစ်စ်ဒုတိယဘူမူကြီးငွေဆက်မယ်ဒါကဒေါက်တာတိန်လိုင်မာလို့မိတ်ဆက်ပေးတယ်ဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်ဆိုပြီးသူလက်ကမ်းလိုက်လို့ကျွန်တော်လက်ဆွဲနှုတ်ဆက်တော့ရုံးခန်းထဲမှာနွေ့နွေ့ထွေးထွေးနေတဲ့ပုပ်ကိုရဲ့လက်ကအေးဆက်နေပြီးအပြင်ဘက်ကလာတဲ့ကျွန်တော်လက်နွေ့နွေ့ကိုသူခံစားမလားမသိနိုင်ဘူးကျွန်တော်လည်းဝမ်းသာပါတယ်ဘာလုပ်ပေးရမလဲကော်ဖီနဲ့မုန့်နဲ့ဧည့်ခံမောင်းကွာတယ်ကျွန်တော်ဒီနယ်မြေအကြောင်းသိချင်လို့ပါဆိုပြီးဂရီပါအစိမ့်နဲ့အုပ်ထားတဲ့မြေပုံကြီးလှပ်ပြတယ်နယ်မြေအကြောင်းကျွန်တော်ဘာပြောပြရမှာလဲသူကဘီလီယက်ထိုးတဲ့ကျူရန်တစ်ချောင်းဘီလီယက်ခုံသားမှာယူခိုင်းပြီးညွှန်ကြားပြတယ်ဒီနယ်ဘက်မှာဖိဆူတွေရောက်နေတယ်ကျွန်တော်တို့တရင်သုံးရင်းလောက်နဲ့ပိတ်ဆို့ထားတာအခုတယောက်မှမတွေ့ဘူးသူ့လက်ထက်ကကျူရန်အပြားကနေတဲ့ဘက်မှာဝဲနေတယ်သူ့မြေပုံပေါ်မှာပုံနှိပ်ထားတဲ့အင်္ဂလိပ်စလုံးတွေအရာကတော့အင်္ဂလိပ်စစ်သုံးမြေပုံကြီးကျွန်တော်မြေပုံဖတ်တတ်တာမဟုတ်ဘူးအန်ဆာဗေးအေရီးယားကြီးလို့ကျွန်တော်တို့သတ်မှတ်ထားတဲ့အရာတွေပေါ်သူကျူရန်ထိပ်ဖြားကခါရမ်းနေတယ်ညီပုံကိုကျွန်တော်ဖြည်းဖြည်းချင်းလက်ပတ်ကြည့်တာတပတ်ရပြီဘာတွေမှမသိဘူးကျွန်တော်မသိတာမတက်တာအမှန်တိုင်းပြောလိုက်တယ်ကျွန်တော်ညီပုံမဖတ်တတ်ဘူးဘာတွေမှမသိဘူးကျွန်တော်ကိုရှင်းပြပါအောင်ဒုတိယဘုံမူကြီးကခေါင်းတငိမ့်ငိမ့်နဲ့လှုပ်ပြီးကြည့်နေတယ်ဒီဆေးရောင်ချိန်ထားတဲ့အလံတွေလိုဟာတွေကဘာတွေလဲသူပြောရမလားမပြောရပါတွေးနေပုံပါပဲစစ်လုံးကြုံမှုကလည်းရှိသေးတယ်မို့လားဘာမှချင်ထားတာတွေကဖီဆိုတွေပါအလန်းနီအပြာနဲ့အလန်းဝါတွေကကျွန်တော်တို့တက်တွေပါဒါဟာဒုံဟီးပါကျွန်တော်တို့ကြုံသွင်းရင်တွင်းတယ်လို့ဒီနယ်ထဲမှာတယောက်မှရှာမတွေ့ဘူးဘယ်နှစ်ရက်လောက်ရှိပြီလဲအခုလို့ပိတ်ဆို့နိုင်တာ9ရက်ရှိပြီဆရာဒါဘာလဲဒုံဟီးချောင်းပါဆရာဒါဒုံဟီးရွာပါကျွန်တော်စစ်မတိုက်တတ်ဘူးဒါပေမဲ့အကြံပေးကြည့်မယ်နော်ခမားလက်ခံခြင်းမှာလက်ခံခမားရဲ့တိုက်ရင်သုံးရင်းစလုံးကိုပြန်ဆုပ်လိုက်ပါဘာဖြစ်လို့လဲဆရာတက်တွေကိုထမှန်သည်အထက်လိုက်ဆက်ဘက်ကိုအမြန်တင်လိုက်ပါဘာလို့တင်စေချင်တာလဲသူကမင်းရင်ကျွန်တော်မျက်နှာကိုကြည့်ရင်တခါမြေပုံကိုကြည့်လိုက်စဉ်းစားလိုက်လို့နေတယ်လိုက်ဆက်ဘက်ကပိတ်ဆောင်တာအကောင်းဆုံးပဲ9ရက်ရှိပြီဆိုတော့မှီကောင်းမှမှီမယ်ဒါတော့ခမားတက်ရဲ့အရွှေပြောင်းတဲ့မြန်ဆန်မှုခမားကျွန်တော်ပြောတဲ့စကားပေါ်မှာယုံကြည်မှုနဲ့ဆိုင်တယ်တစ်ပြင်းလန်းကရွေးစရာမရှိဘူးလားဆရာဖီဆိုတွေကဒီလန်းတွေအရင်တုန်းကသွားဘူးလာဘူးသူပါလိမ့်မယ်ပါရင်အမြန်ဆုံးရောက်တဲ့လန်းကဒီလန်းပဲဟုတ်လားပြီးတော့လိုင်းဆက်ဆိုတာကကိုကအရင်ရောက်ရင်အထက်စီးကစောင့်ပြရမှာပဲအကောင်းဆုံးကတော့ထမှန်တီကတက်ကိုအရင်ရွှေ့နေ
သူကခီးတူတယ်အွှေ့မြန်မှပိတ်မှာ။အော်ဒုတိယဘုံမူကြီးစီကအော်တလုံးသာထွက်လာတယ်။သူဒီအချိန်မှာအကြီးကျယ်စဉ်းစားနေမှာအသေးချပဲ။ဖီဇိုရီဒုံဟီချောင်းအတိုင်းရှင်ပြီးအထက်တက်သွားမယ်ဆိုရင်ဟောဒီတော်ကြီးကြော်လိုက်ရင်လေရှိနဲ့ရောက်ဖို့ဖြန့်လန့်မယ်။အခုပိတ်ထားတဲ့ကွင်းမှာမရှိတော့တာတေချာတော့ပဲ။ငါးရက်ဆိုတော့နောက်ကလိုက်လဲမမီတော့ဘူး။ဘာလို့ဒီလိုတွေးနိုင်နေဆရာဒီလန်းလို့ရွေးတာလဲဒါကျွန်တော်သွားဖို့တဲ့ဒေတာပဲတိန်တော်ဝါရုံကြီးဆင်တွေအများကြီးရှိတယ်ကိုပါလာခြိုင်ဝန်းဆိုတာအဲ့ဒီအရက်ပဲဘိုးမူကြီးလောက်အောင်ဆင်တွေမေဇေးတနတ်နဲ့လာပစ်ဖမ်းဘူးတယ်တော်တော်ကြာကြာစဉ်းစားတယ်လက်မနစ်လောက်ကြာမယ်ထင်တယ်တခန်းလုံးကိုအကြတန်အောင်ကြားလောက်အောင်တိတ်ဆိတ်မှုမျိုးကြီးတစ်ပြင်ရွေးချယ်စရာနောက်တလန်းမရှိတော့ဘူးလားမရှိတော့ဘူးဟေးစပြင်းစမ်းကွာလို့အမိန်ပေးလိုက်တယ်ကျွန်တော်ကိုတဲခင်းထားတဲ့လက်ဖက်ကြီးနဲ့မုံတွေမစားခဲ့ဘူးစေယုံအလောက်ကိစ္စနောက်ဆန်တင်းနေတယ်ကျွန်တော်ပြောတာသူလက်ခံသလားလက်မခံသလားကျွန်တော်မသိဘူးသူစိတ်တန်းကြအမိန်ပေးလို့ရအောင်စေယုံကိုခက်ဆောဆောရအောင်ပြန်ခဲ့တယ်ကျွန်တော်မှတော်တော်ကိုစိတ်ကျဉ်ကျက်ခဲ့တာဖီဆိုတွေကိုလိုက်တိုက်တာအိန္ဒိချင်းအိန္ဒိယနိုင်ငံနဲ့ချစ်ကြည်ရေးရှိရှုလို့သူတို့ကတောင်းဆိုလို့ဖြစ်ပါလိမ့်မယ်ဒါပေမဲ့ကျွန်တော်ကတိုက်ပွဲတွေမဖြစ်စေခြင်းမူမတွေ့ပါစေနဲ့လို့ဆုတောင်းနေမိတယ်။ဒါပေမဲ့ချီတက်ရမယ့်လမ်းစောင့်ပြီးပြစ်ခွင့်သားမယ့်လမ်းတော့ကျွန်တော်အမှန်တိုင်းပြရမယ့်ဝတ်တရားရှိတယ်။လမ်းလွဲတော့လမ်းတော့လွဲမပြနိုင်ခဲ့ဘူး။နှစ်ရက်လောက်နေတော့ညနေစေးယုံကပြင်ကနီးဒုဗိုလ်မှူးကြီးငွေစံကားနဲ့ရောက်လာတယ်။အင်ဒရီတောင်မဆယ်နိုင်ဘူးလူနာရီရှိတယ်ဝမ်းသာအားရနေ။ကျေးဇူးတင်လိုက်တာဆရာရဲ့ဆရာလမ်းညွန်ပေးလို့ကျွန်တော်ယင်းထဲမှာထိတ်ကနေဖြစ်သွားတယ်။ဖီဇိုရီနဲ့အကြီးကျယ်ထိတ်တိုက်တွေ့နေပြီလားလို့ကိုဘက်ကလည်းမကြစေချင်းသူတို့ဘက်ကလည်းမနာစေချင်းဘူးစစ်ပွဲတို့တိုက်ပွဲဆိုတာဘယ်စစ်ပွဲတိုက်ပွဲမှမကောင်းဘူးဟုတ်လားစစ်ထဲမှာမအောင်အီးနိုင်တော့ဘူးဘယ်နဲ့နေလဲတိုက်ပွဲချင်းနေကဆရာမထားတဲ့အတိုင်းထမန်တီတက်ကိုရွှေ့ဖို့ထမန်တီမှာတက်ကမိုးတွေမမျောလင်းမဲကြီးနေတာနဲ့နေဝက်လောက်နောက်ကျသွားတယ်ဆရာသူတို့ကန်ကောင်းသွားတယ်တိုက်ပွဲအနှဲငယ်ပဲဖြစ်လိုက်တယ်တန်ရာရလောက်ပဲရှိကြတာအကြအဆုံးမှမရှိဘူးတက်ကထမန်သည်ဆိုပေမဲ့ထမန်သည်နဲ့နည်းနည်းလန်းနေဆရာကျွန်တော်ယင်းနဲ့အလုံးကြတဲ့ကြီးကြားသွားလင်မလားအောင်မရတယ်။နောက်လဲအလင်းတင်ရဲ့တက်ကိုလာလဲပါအောင်ကောင်းပါပြီ။မိโกတလုံးလုံးနဲ့သူ့ရဲ့ကားလေးထွက်သွားတော့မှအဲ့ဒီကြံရစ်ခဲ့တဲ့မိโกလုံးတွေကိုလက်နဲ့ဖယ်ရှားနေမိတယ်။သုံးရက်ခံဘုံမူတိုင်းမူဘုံမူကြီးစိန်မြခန်းကြီးကိုထက်ရောက်လာတယ်။စေးယုံကိုမလာဘူးတက်ထဲမှာပဲနေတယ်။နှစ်ရက်လောက်ကြာတယ်။ကျွန်တော်အတွေ့အကြုံရတော့စေးရေးကိစ္စခံမှန်းမိတယ်။စေးယုံကိုမလာတာညစာဖိတ်မကြည့်တာကျွန်တော်အတွက်လောလောဆယ်တော့ကောင်းတယ်။စေးယုံတန်ရှင်းရေးမလုပ်ရဘူးပြီးတော့သူ့လာရင်ကိစ္စဘယ်သူမှမသိစေချင်လို့နယ်ဘက်ဆိုင်ရာမဖိတ်တာဖြစ်မယ်။ကျွန်တော်မှတက်ထွဲကမိတ်ဆွေတွေရှိတော့တရင်တော့တည်နေနေတာပေါ့။ BBC ကတရင်ပေးတယ်။အိန္ဒိယအစိုးရကိုယ်စားလှယ်လာတယ်ဒီနိုင်ငံကတာဝန်ရှိသူတွေနဲ့တွေ့ပြီးဖီဆိုအရေးဆွေးနွေးကြမယ်ဆိုတဲ့သတင်းရဲ့နောက်ဆက်တွဲပဲဖြစ်လိမ့်မယ်။တနိုင်ငံပူးပေါင်းပြီးဖီဆိုကိုနှိမ်နှင်းတော့မယ့်အခြေအနေပဲ။ဒီကိစ္စမှာအခက်အခဲတစ်ခုကအိန္ဒိယဘက်ကဆက်သွယ်ရေးစနစ်ကအင်္ဂလိပ်ဘာသာနဲ့ဖြစ်ပြီးကျွန်တော်တို့ဘက်ကမြန်မာဘာသာနဲ့ဖြစ်နေတယ်။သူတို့ဆက်နဲ့ကျွန်တော်တို့ဆက်ဓာတ်ရိုက်ဆက်သွယ်လို့မဖြစ်နိုင်ဘူး။ဒါနဲ့အိန္ဒိယဆက်သွယ်ရေးတပ်ကအရာရှိတယောက်မြန်မာနယ်စပ်ကိုလာမယ်။နေပိုင်းကြီးဦးမြင့်မောင်ရဲ့ပါတီယူနစ်အတွင်းမှုရဲ့ကျွန်တော်ရဲ့တောင်မော်ခီးသွားကြတယ်။လမ်းမှာခွဲစရာရှိရာတွေခွဲပြီးရင်အချိန်ရှိသေးရင်တပြင်းရွာကူအချိန်မရှိရင်အဲ့ဒီရွာမှာညအေးဒီလိုခီးဆက်ကြတာကျွန်းခေါင်ဆိုတဲ့အရက်ရောက်တော့ဒုတိယဘုံမူကြီးငွေဆန်းနဲ့သွားဆုံပါလေရောသူနဲ့ညီပုံဖတ်ပေကလေးကတော့အသင့်ရှင်းနီးနေပြီအတန်ငယ်ငယ်နဲ့ဒီယာရုကိုရထားတဲ့သူရှေ့တန်းထွက်ပေမဲ့စီးစနစ်သိပ်ရှိတာအတန်နိုင်ဆုံးအချိန်မှန်စားတယ် BBC နားထောင်တယ်မြမအတန်တော့တိတ်ပံမှုတင်တစ်ခုပဲနားထောင်တယ်ဒီလိုကိစ္စမျိုးနေလည်ခင်အရင်ကျွန်တော်စေးကူတောင်ခွဲစိတ်တာလာကြည့်တယ်စကားလာပြောတယ်သူ့အတန်ဖန်ဆက်ကကုံမြင့်လေးပေါ်မှာစစ်စင်ရေးကိစ္စအဲ့ဒီကုံမြင့်လေးပေါ်ကနေလုံနေတာညအိမ်ရင်အဲ့ဒီဆက်နားမှာပဲအိတ်တယ်ကျွန်တော်တို့စေးကူနေတာတတိယမြောက်ရက်ကြတော့အလောက်ကပါးစားပြူနေပြီနောက်တရားရွှေ့ဖို့ကောင်းနေပြီအဲ့ဒီညနေနာဂတကြီးနှစ်ချုပ်ခေါင်တူနဲ့ဧခံလို့တောက်နေတော့ဘုံမူးငွေစံတောင်ကုန်းပေါ်ကဆင်လာတယ်။တကြီးပေးကန်းနဲ့ခေါင်တစ်ခွက်တောက်ရင်ထူးထူးဆန်းဆန်းစကားတစ်ခုပြောလာတယ်။ဆရာကိုကျွန်တော်တာဝန်တစ်ခုပေးချင်တယ်။
तू सका एरी मा ये भी चुनो ये के गो फेकने लें के खटे चुनो का लेठे का खाऊंगो अदाम बियडो तू का सका सटे बने ले लक्खन मलासिया हाँ चंचन पे मैं बांटाऊं ले भया एरी का तू का ये में के भया भी खाऊंगा ने खलन लें गो लाइके वो खोदा भी ने बाइनो मचालाव दे नियाया मा प्यो प्यारे इनिया बोमुजी टिया उजी रे सिद्ध रे मचागे मा ने जा गो लाले में एरी बोमुजी ने तो आटे वो लखन सुने वो सिया लाई तो आवा चनो सिया गो टमरो या शीटिया लो लोलाई मा सिया गा टीने बगो चंचन ना सादू नागा टायना रुई के चिकन लीजा मुले या दूप चेते हो बे का बोमुजी ने सगा ब्यो सुया मा सिया टिया पे जीले आऊं टपता ना वे आऊं शिं ब्यां ब्यो सुनाई ना बा चनो टका बोमुजी आऊं ने ये बोट छु पा में ने बाजी ले खो दो जेजने तू हा ने बाटिया पोंगे सन ये प्यो बों सो बों तुम ये ठा गो ची रा ने ठीक सहा ये पा मन ती रा रे चनो अयन यो का यो लखन ना मो हु सिन जा बी मा लखन लाई दे इनिया ने जा मा से कु त ने दु ती आउ ने इनिया ने तु त ये अचांग ती ठा चिन ये नी ठा चिन ना ले पा रे शिन मु ने यो शिन मी रे खा अखु यिन मु का ले सा बो काउ ना ले पा मे तू का लु ती आउ गो लु लो म्ये ने पी ये बे लो अतों छा मे सो रा ले ल म्ये ने तू चनो गाउ नै ने खा तू थाई ठाई ठा रे टांगो मो गो खो दवा ये तू बा जों चनो रु अपवे ने अतु मलाई नै जों शिन प्या रे तू हा न नाइ गन पू द्वै बी सिसिन ये द्वै टावन जी जी यु ठा बी म्ये बों ना गा सना गा ख्वा लो म फि जों न खा थ म ने ब्यो रे सखान याव दो बोंगवे सान गा तू बाउ मी तते चनो गो बी बी वट जी खाइन ने बे टोम ले तू गा चनो थ को लो ने ने अपवे ने एई नी वट जी ब्यान ले म टो बु नेने पोयांग याव ने दाने चनो ने अलों फन नी दे अच्छ टियाव ये बाउमी को वट जी रो मा टो दे एन्नी रो दिपि ये बो टियाव ये एन्नी वट खाइन ने चनो वट सा था बोंग को ने बाई नी गा रो म्ये ये ठ्व आउ ये रा ले टियौ सा चाव यो पाउ नी दे थिन मा ये बो आउ गा ण्या जा रो चनो को प्यु ब्वे चिन ब्वे कैसा दछु ले छा याय दे चनो को सित ता रो शी दिन ने सै ती दिन ने अच्छ ट्वे को ब्यो दे मैंने चारो ये बोले ने तू चनो वें टें सीवा सुलो वें भी टें सिया रे जंगे बु तोजी पना का चनो मां शिवी था खाला या गांसे ने मां चने को जंगे बु तो यं ठो भी इन लाबो रे लुजी रे लारोंगा ती अमें ठो था रा बु आंगा टें सी भी रे का तू बु मुझी गुई सांगो द्रें बो रे टें सी लु इन आने किन चाठा रे इन आ द्रें बो रे दुदिया बोमुजी का त्रोये लोठों लोनी नाई खाला या गाजे ने तायमु अनीने ये बो दे तें लाइन गो खा जाऊं तें ने तें ठाने प्योरे पीरो तसे थे ये बो तें लाइन गो अखुए आना आया बोमुजी यारु गो दाये खा जाऊं ये ने ठान टीजी ने प्योरे मैंने न्यागा ने लूनारे ख्वेसे नियारे दुगा कुरो पको मा शुए जाऊं दों जाऊं ने बोजी फिर द्वाबी सिसे ये काला मु शुए जाऊं दों जागा या मैं ठाया रा मैनो तयमु त्या तच जी यारो थी वे खीरा मैंने का तु गुराई प्यो प्या था रे तबे मैं इनिया नाइंग टमरो ने ससन या मा चुनो हा भूजी असे ने मा सीलियो मामो अभियान लान ले जा तमु ने खा लाई दे अयाशी अति छ छुपो चुनो खा मा छालो म्यू तल ने असाउ याउ ने छे था बी रे चुनो मे बी टफू मजे छे मुसरा ले मे या वो छे था या मे रे एरी ने गा ने दारे ने गले रे ले ते सो दा ले ची ची चा चा ने चा ने या ने बो आउ ने चनो ने ने बाई नी ने टा सु दु सु नाना ने ने ची टे खे जा ने नाना ने ने सु रा गा ने बाई नी गो सौ सौ ने या लो नाना ने ने लो ब्यो रा चनो ची लान त्वत दे खत त्वत त्वत लान मा मा टा मो खी रे लान गे या रे ची लान रे मने मनो वे ये बो ले रे टा मा चनो ची लान गो अन ओ जा दे टा ठे याओ यिन चनो रो छें सो था रे इनिया टा ने नी बी टाउन थे सीमा लियेंगे हाउंड कु टीरो प्योलाइटा इंग्ले पाके रे सिद्धों लियेंगे ने ने बाबा प्यू भी ये दों लो या नहीं दे रहे थे ना बे लियेंगे ऐसा मा वालों तलों को भी नेंगनो अलग लुएं टू भी चिया रे कोई ले ले ना याद हो सिक्वेजी दों सिक्वेजी ना कां दौड़ा जी ने भी चला रे याद ये सुरो लें दौरा मचाबू मैं बी जाबू चनोरोगा खोई गो चाउ डा बमास गाने चाउ ठो डागो तरो मा नाम ले चा रा बे चाम ले वी सी दान डच्चे चच्चे में बोला रो खोई ने काम बियां बियो टाउन सकें जी का इन्हीं से दानी आउट ला बी चनोरोगो तरो याशी जी खोदवारे
အရာရှိကအသက်သိကြီးသေးပုံမပြောဘူး40ဆွန်းဆွန်းပန့်ချပြီလူမျိုးဘုံမူကြီးအဆင့်ရှိတယ်ဒါပေမဲ့သူတို့ကဘုံမူကြီးလောက်ဆိုရင် Lion ချင်းသိလို့ခေါ်ကြတာသူတို့ပိုင်နေတဲ့နေတော့သူတို့ကိုအရင်စမိတယ်အင်္ဂလိပ်ဘာသာနဲ့မိတာပါသူတို့တက်ကလူဦးရေများတယ်အချို့ကသစ်ပင်ပေါ်မှာတက်ပြီးနေရာယူထားတယ်ဘယ်သူတာဝန်ခံလဲငါပဲဘိုးအောင်ကကျွန်တော်နားလာရက်တယ်မင်းကဘယ်သူလဲငါဘိုးကြီးသိမ့်လိုက်ခန်းနင်းခလာရ52ကလာတာမင်းအထက်အရာရှိမရှိဘူးလားငါတယင်းမှုကဖီဆိုစစ်စင်ရဲ့အတွက်အလုတ်သိမ့်များနေတယ်တယင်းမှုကိုစားငါလာတာပဲငါကိုတောင်းဝန်အကုန်လွှဲလိုက်တယ်ငါကတော့ဒီတက်ရဲ့တယင်းမှုချင်းသိပဲဒါနဲ့သူတို့မြေပုံပေါ်မှာကျွန်တော်ဘိုးအောင်နဲ့ကျွန်တော်တို့တက်တွေဆွဲထားတဲ့နေရာကိုပြတယ်ဖီဆိုတွေသွားတဲ့လမ်းကြောင်းနဲ့ဖြစ်နိုင်ကြီးထွက်ပေါက်တွေပြတယ်ဘာမှမပြောဘူးဘူအောင်ရှင်းပြတာသူတည်တည်ချာချာနားထောင်တယ်ကျွန်တော်တို့ရှင်းပြပြီးမှသူသိချင်တာတွေမေးတယ်ကျွန်တော်တို့အင်အားဘယ်လောက်နဲ့လိုက်လံချိန်မုန်းနေတာလဲဘူအောင်ကဒီအမေးကိုဖြေတယ်ကျွန်တော်ထင်တာလိုရာထက်နည်းနည်းပိုပြောလိုက်သလိုပဲကျွန်တော်တိကျတော့မသိဘူးသူဘုံမူကြီးငွေဆန်းပြောတာကိုခံမနာထက်နည်းနည်းများနေသလားလို့သူစရာတင်ပေးလိုက်တာလည်းဖြစ်နိုင်တယ်ကျွန်တော်တို့ကိုမိကုံးတစ်ခုမိကာနီမှာရှင်သေးကသူ့နှုတ်ခမ်းမွေမုတ်ဆိတ်တွေကိုညာလက်နဲ့တတ်ပြီးမှမေးတယ်မေးပြီးရင်သူ့မျက်လုံးတွေကညေပုံကိုစိုက်ကြည့်ပြီးနားထောင်တတ်တယ် good ဟုတ်လားကောင်းတယ်ကောင်းတယ် all good ဒါမျိုးတွေပြောလို့ရှိတယ်သူ့မျက်ချက်တွေအာမရိတ်တွေကအိန္ဒိယတန်ຫນွယ်တွေ good တွေဟုတ်လားတွေပဲပေါ့သူတို့တတ်တွေဘယ်မှာဆွဲထားလဲဆိုတာပြောမပြဘူးငါတို့မင်းတို့နယ်ထဲမဝင်ဘူးမကျူးကျော်ဘူးတက်ချဲမှားပြစ်မိမှာမစိုးရိမ်နဲ့ငါတို့အင်အားဘေးရွှေ့ရှိတယ်ဆိုတာလည်းမပြောဘူးဒါသူ့အခွင့်အရေးသူ့လုံချုံရေးသူ့စီကံဖြစ်မှာပေါ့ဒုတိယဘုံမူကြီးငွေဆန်းပေးလိုက်တဲ့လက်ဆောင်ဖြင့် secret တွေနဲ့ clever တချို့လက်ဆောင်ပေးတော့သူတို့က stone loan rambling တွေနဲ့တကြားတွေရင်ပြန်လက်ဆောင်ပေးလိုက်တယ်ကျွန်တော်တို့ဆက်ချင်းဆက်သွယ်ရမယ့်ဆက်နံပါတ်တွေအတန်လိုင်းတွေစကက်ဝက်တွေညှိကြတိုင်ပင်ကြတယ်ဘိုးအောင်ကဦးစီးတာပါ။သူမသိတဲ့အင်္ဂလိပ်စကားဟိုဘက်ကအတန်ထွက်တွေနားမလဲတဲ့ခါကျွန်တော်ကဘာသာပြန်ပေးရတယ်။စကားဝတ်တွေဟာစိတ်ဝင်စားဖို့ကောင်းတယ်။ကျွန်တော်တို့ပေးထားတဲ့တောင်းဝန်တွေပြီးတဲ့ခါညနေပိုင်းရောက်လာပြီမို့သူတို့စခန်းမှာပဲညအိုက်လဲကြတယ်။သူတို့ချက်တဲ့ဟင်းကျွန်တော်တို့ချက်တဲ့ဟင်းနှစ်မျိုးပြလဲစားကြတယ်။ကြပြားဆရာတွေကချင်းသစ်တွေနဲ့တူစားတာညစာဒါမှမဟုတ် H3Lunan ရဲ့ရီဝေသောညချမ်းဒါမျိုးဖွဲ့ကောင်းဖွင့်ကြမယ်။ဘူအောင်ကျွန်တော်ချင်းသိနဲ့သူ့အရာရှိတို့ရဲ့ညစာဟာအစာအတော့ရှေ့တန်းစခန်းတူအုပ်အတွက်ဖွဲ့ဖွဲ့ရရှိတယ်။နှစ်နိုင်ငံကဟင်းနှမျိုးကိုဖွဲ့ရတယ်လို့ဆိုလိုချင်တာပါ။စကားဝိုင်းအရာတော့စစ်ရေးနိုင်ငံရေးမှာပါပဲ။သူ့ဇာတိကုဇာတိသူ့မိသားစုကိုမိသားစုအကြောင်းတွေပြောကြတာပါပဲ။ချင်းသိကဘာသာရေးအယူမတည့်တဲ့မိသားစုတစ်ခုကမွေးဖွားပြီးငယ်ကလေးကစစ်တိုက်ရတာဝါသနာပါတဲ့။ကက်ရှမီးယားစစ်ပွဲမှာဒဏ်ရာရခဲ့ဘူးပေါ့။သူရဲ့အင်နာဘက်ကဘာသာခြားတယောက်ဖြစ်နေပေမဲ့တယောက်ရဲ့ဘာသာတယောက်ကအလေးထားမှုရှိပုံတွေပြောပြတယ်။ဘိုးအောင်ကသားသမီးတွေကြတော့ဘယ်ဘာသာဝင်နေဖြစ်ကုန်တာလဲလို့မေးတော့ဘယ်ဘာသာမှမဝင်ဘူး။သူ့မရဲ့ဘာသာရေးအဆောက်အဦတွေထုံးစံတွေနဲ့ကလေးတွေလိုက်လို့ကြရှ िख ိုးကြသလိုသူနောက်တန်းပြန်လို့ဖះချောင်းသွားတဲ့အခါကလေးတွေကလိုက်ပြီးသူရှ िख ိုးသလိုရှ िख ိုးကြတယ်။ဒီတိုင်းပဲလွတ်ထားတာတည်တည်ချာချာလွတ်လွတ်လပ်လပ်ထားတာကလေးတွေတိရတဲ့အရောက်မှသူတို့ကြိုက်နှစ်သက်ရာကိုသူတို့ဘာသာယူကြပါစေသူ့မိဘဘာသာဝင်သွားရင်လည်းဘာပြဿနာမှမရှိဘူးကျွန်တော်ဘာသာဝင်ရင်လည်းသူ့မိကခံစားမှာမဟုတ်ဘူးကျွန်တော်တို့ညောင်စလုံးရဲ့ဘာသာကိုမဝင်မဲဘာသာမဲလေးတွေလည်းဖြစ်နိုင်ပါတယ်နေပါစေဒါမှမဟုတ်ရင်လည်းတစ်ပြင်ဘာသာဝင်လေးတွေဖြစ်သွားအောင်တော့မကြဘူးဘယ်ဖျားဘယ်ဘာသာမှအပြစ်တွေကျူးလွန်မှုမတွင်တင်ဘူးလေချင်းသိကအင်္ဂလန်ကစစ်ကြောင်းစင်းတယောက်ဖြစ်ပြီးသူမိမကတော့ပညာတတ်စော်ပွားနယ်တူတယ်အဲ့ဒီညကကောင်းကင်မှာကျဲတွေစုံတယ်ကျွန်တော်နဲ့ချင်းသိနဲ့နှစ်ယောက်ထင်းကျဲရအောင်မှာလမ်းလျှောက်ကြတယ်စကားတွေပြောကြတယ်သူကတော့သူ့ဘဝသူ့မိသားစုအကြောင်းလွန်းလွန်းဆွေးဆွေးနဲ့ပြောနေတာသူလည်းမမှုသလိုကျွန်တော်လည်းမမှုဘူးသူကကြည်ပြောနေတော့မင်းအကြောင်းလည်းပြောအောင်လေတယ်ကျွန်တော်ဘွားမှာသူစိတ်ဝင်စားလောက်တဲ့အကြောင်းရာတွေအများကြီးပေါ့ဒီအကြောင်းတွေပြောရင်ကျွန်တော်ဘွားအစ်အမှန်တွေပေါ်တော့မှာကျွန်တော်ဆရာဝန်ဆိုတော့သူတိတော့မှာပေါ့ယာယီအရာရှိဆိုတာလည်းပေါ်တော့မှာဒါကိုအတိမခံဘူးသူ့ဘုံမူကြီးငွေဆန်းကတည်တည်ချာချာမှားထားတော့ကျွန်တော်ပြောရခံနေတယ်ရဲလဲရဲချင်းပြောစရာတွေကလည်းရှိနောက်တော့ကျွန်တော်ငါကတောင်တန်းမှာတွေ့ခဲ့မြင်ခဲ့ဘူးတယ်လေပင်ကြီးယောဂါတွေခွဲတဲ့ဆရာဝန်တရားအကြောင်းကိုပြောပြတော့ကျွန်တော်နဲ့ပြောမိတော့မလို့ရှာကိုပြိတ်မနေအုပ်ထားရတယ်
Dilo Bioro le, Sigwin Zazia Gonglu Lado Mdibu, do give the site Natone. Not a name Manedo, Sozo Tajare. Lipton Leper Yine, Bisco Nenezi, Quera Yare. Tap one away, a piano, Libu Jabi, Pianga Jare. A piano, Lagare Langa, Mabiame, Tibi Langa, Tien, Tibi Langa, Pianginello, Puonga, Yolo, Geno Ladiku, you get it. Lama Bayan Dumal, Machidela, a Saint Langa. မဆူတလောက်ကျန်နေချို့နေရပြီမှာပေါ့ပြေပြေပြေမဟုတ်တာတခုပဲအတက်လဲတိတ်မမတ်တက်လန်းလေးဘုံငွေဆန်းတက်ဆွဲထားတဲ့နေရာကိုအစောကြီးရောက်တယ်ဒါတော့နေပိုင်းကြီးဦးမြင့်မောင်ကိုစောင့်ခေါ်နေရလို့ရောက်တဲ့အခါဘူအောင်ကချက်ဝတ်တွေမချွတ်သေးပဲသတင်းပို့တယ်ကျွန်တော်ကလည်းဘူကြီးတိတ်လိုက်နားမနေလို့ခေါ်ပြီးသူတို့အစီရင်ခံတာကိုနားထောင်ရတယ် ဘုံငွေဆန်းကကျွန်တော်ကိုဘာပြောစရာရှိတယ်လဲမီတော့အထူးပြောစရာမရှိဦးဘာတပည့်လို့အတန်ပြက်ပြက်နဲ့လှမ်းနောက်တယ်ကဲညနေတန်းစီရင်လူဆောင်အောင်လုပ်တာဟုတ်ကဲအဲ့ဒီညနေကဒိန်တွေတောက်တယ်ကောင်းကင်ကြီးတစ်ခုလုံးရဲဘောင်ခန့်နေတယ်ဘူအောင်ရဲ့အမိန်ပေးတဲ့သူနဲ့သူရဲဘော်တွေတန်းစီကြတယ်ဒုတိယဘုံမူကြီးငွေဆန်းကလှုံ့လှုံ့နဲ့အညီကျွန်တော်ကိုဘူကြီးရာထုကပြန်ပြီးထုတ်ရဲဘော်ရာထု
ကျွန်တော်ဒီနေ့ပြန်ဝေးရတာအရသာရှိမှပဲလို့မှမပြောတတ်ဘူးခင်ဗျားဆရာတို့ဆိုရင်ခန်းစားအောင်ကောင်းကောင်းနဲ့ဖွင့်နေကြမှာအမှန်ပဲစိတ်ချမ်းသာရရောပျော်ရွှင်သာရရောတက်တောင်တက်တာရှိသွားရရောပေါ့ပေါ်ပါလွတ်လပ်သွားရရောအမျိုးစုံမအမျိုးစုံမှာပဲတပြုံတမကြီးကိုခန်းစားလိုက်ရတာလေ အားလုံးပဲနားဆင်ပေးကြတာကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဖတ်ကြားမှုကိုဒီမှာပဲရှင်းနာခွင့်ပြုပါခင်ဗျာ